အားလုံးပဲမင်္ဂလာပါဗောနော်ကျွန်တော်တို့ Network Media Group ရဲ့ Talk Show အစီအစဉ်မှာဆရာတို့အချိန်ပေးပြီးတော့ဒီမှာပါဝင်ဆွေးနွေးပေးတဲ့အတွက်ဆရာစောနေတူရောဆရာနိုင်ပကြမောရောအများကြီးကျေးဇူးတင်ပါတယ်ဆိုတော့ကျွန်မကအမိပါဆိုတော့ဒီနေ့အဓိကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာလက်ရှိအရန်မြင့်တက်နေတဲ့ COVID ကူးစက်မှုဗောနော်အခြေအနေနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်တယ်ဆိုတော့ဆရာတို့အနေနဲ့လည်းဒီကိုယ့်ရဲ့ data မှာဖြစ်ပျက်နေတဲ့အနေထားရင်းနဲ့ဘယ်လိုမျိုးကာကွယ်မှုတွေလုပ်သွားမလဲဆိုတဲ့ဟာလေးတွေအဓိကထားပြီးတော့ဆွေးနွေးအကြံပြုသွားကြမှာပေါ့နော်ဆိုတော့ဆရာနိုင်ပညာမို့အရင်ဟိုမိတ်ဆက်ပေးပါဦးရှင့်ဆရာဘာတာဝန်ယူထားတယ်ပြမဘာတွေလုပ်နေရဲဆိုတဲ့ဟာလေးကိုအရင်ပါဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါဟိုကျွန်တော်နာမည်နိုင်ပညာမို့ပါဒီကျွန်တော်တို့ Moon State Development Center ရဲ့ဒီ Director ဖြစ်ပါတယ်ဟိုကျမရင်းနဲ့ပတ်သက်ရင်ကျွန်တော် MAC ရဲ့ဒီ Comedy Win တခုအတယောက်အနေနဲ့ဟိုဖြစ်ပြီးတော့ဒီတိုင်းသားလူမျိုးများပေါင်းစည်းထားတဲ့ဒီ EAC ပေါ့ Ethnic Health Committee မှာသူဥထပ်ပြတောင်းဝန်ယူပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ရှင်ကျေးဇူးပါဆရာစောင့်နေသူဟုတ်ကဲ့ရှင်ဆရာတက်ချက်လာဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်ကတော့စောင့်နေသူပါဒီလက်ရှိတာဝန်ကတော့ဒီနေစာအခြေဆိုင်ဒီမြန်မာနိုင်ငံစီးပညာရှင်များအသင်း Public Medical Association မှာဆိုရင်ကျွန်တော်ညွှန်ကြားမှုတာဝန်ယူထားပါတယ်။တစ်ဆက်တည်းမှာပဲကျွန်တော်တို့ဒီတိုင်းရင်းသားဟိုကျန်းမာရေးကော်မတီပေါ့National Ethnic Health Committee မှာလည်းကျွန်တော်တွဲဘက်တွင်းတယောက်အနေနဲ့တာဝန်ယူရပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါဆိုတော့ကျမတို့ဒီလက်ရှိဖြစ်ဖြစ်နေတဲ့အခြေအနေတွေတဲ့ကိုတခါလဲဟိုဆွေးနွေးမှုစလိုက်မယ်ပေါ့နော်ဆရာဆိုတော့အခုကျမတို့သိထားသလောက်ဆိုလို့ရှိရင်တိုင်းဒေသကြီးတွေမှာလိုပဲပေါ့တိုင်းသားပြည်နယ်တွေမှာရောဒီတိုင်းသားတွေအခြေစိုက်တဲ့တိုင်းသားလက်နက်ကိုင်တွေအခြေစိုက်တဲ့နေရာတွေမှာရော COVID-19 ကူးစက်မှုကအများကြီးမြင့်တက်လာတာတွေ့ရတယ်ဆိုတော့ဆရာစွန်နေသူကပဲအရင်ဆုံးပေါ့ဟိုကရင်ပြည်နယ်နဲ့ဒီကရင်တိုင်းဒေသလက်နက်ကိုင်တွေအခြေစိုက်တဲ့နေရာမှာဗေဒိတာတွေမှာဘယ်လိုမျိုးပူးစက်မှုတွေရှိနေလဲဘာတွေဖြစ်နေလဲဆိုတဲ့ဟာမျိုးအရင်ပြောပြပေးပါလားရှင့်ဟုတ်ကဲ့ပထမဦးဆုံးအနေနဲ့ဒီကျွန်တော်အနေနဲ့ပြောချင်တာကတနင်္ဂနွေလို့အတိုင်းတာပေါ့နော်တနင်္ဂနွေလို့အတိုင်းတာမှာဒီစစ်တပ်ဒီအာဏာသိမ်းပြီးတဲ့နောက်ပိုင်းဒီကိန်းဂဏန်းတွေကဟိုဒီတိကျမကမှုတိတ်မရှိတော့ဘူးသူတို့ရဲ့ဒီကျမရေးနဲ့အာကစားကွန်ကြီးဌာနလို့ပြောတဲ့ဒီသုတ်ပြန်ရှင်ချန်ချက်ရဆိုတော့ဒါဟိုတရက်ကိုလူနာဟွာပေါ့ဒီ9000ကျော်လောက်တော့ဒီတွေ့ရတာရှိပါတယ်ရှိပါဒီမြန်မာပြည်တိုင်းဒေသခုအနေနဲ့ကတော့ဒါဟိုတော်တော်များများဟိုသောင်းသိန်းကနန်းအနေနဲ့ဟိုအဲ့လိုမျိုးဒီ confirm case တွေတွေ့ရတဲ့အခြေအနေမျိုးမှာဟိုရှိနေတယ်အဲ့လိုမျိုးအခြေအနေမျိုးမှာဆိုရင်လည်းဒီဘက်ဒီသူတို့ရဲ့ဒီလက်လမ်းမင်းပြည်နဲ့ဒီတားတယ်မှာဆိုရင်လည်းသူတို့ပြည်ကျွန်တော်တို့ဒီနိစတဲ့ဒီကရင်ပြည်နဲ့သူတို့ပြည်ဒီကရင်မျိုးသားစီယုံဟိုထိန်းချုပ်နေပြီဒီမှာဆိုရင်လည်းဒါအရင်တည်းဆိုင်တော့ဒီ first wave second wave နဲ့ဒီအခုလိုမျိုးဒီ third wave မှာတော့ဒါထူးခြားချက်တွေအရန်များလာအရန်များလာတော့ဒီသူတို့ပြည်ဒေသတွေမှာပေါ့နော်ဒေသတွေမှာဒီ for ဟို case တွေအရန်များတယ်အော်ပြဿနာပါလဲဆိုတော့ဒီ suspected case တွေပဲပြောလို့ရတယ်ပြောလို့ရခုခုမှပြဒီ suspected case ဆိုတော့ဒီ COVID-19 နဲ့ပတ်သက်တဲ့သူရဲ့ဟိုဘောရောဂါလက္ခဏာတွေဖြစ်ပျက်နေတဲ့ဟာကြီးအများစုမှတွေ့နေရတယ်တွေ့နေရတော့အဲ့ဒီအချိန်မှာဆိုရင်တော့ဒါပြောရမယ်ဆိုရင်တော့ဒီကျန်းမာရေးဟိုဆေးရုံစည်းကမ်းတွေကလည်းရှင်းပြအဲ့လောက်ကြီး capacity မရှိသေးဘူးပေါ့ testing capacity ကလည်းကောင်းကောင်းမွန်မွန်အများကြီးမလုပ်နိုင်ဘူးနောက်ပြီးတော့အဲ့လိုမျိုးconfirm case ဖြစ်လာပြီးဆိုရင်အဲ့လိုမျိုးဒီဥပဒေဘိုင်းမှာဆိုရင်လည်းဒါဟိုအခက်အခဲတစုံစရာတစုံစရာတွေတွေ့နေရတဲ့ဟာတွေအများကြီးရှိပါတယ်။ဟိုဒီနေ့တော့မှဒီမနေ့ကရေဒီနေ့ရေဆိုရင်တော့ဒါကျွန်တော်တို့ဒီဝန်ဆောင်မှုပေးနေတဲ့ဟိုဒေသတွေမှာ CEO စည်းကမ်းတွေမှာဆိုတော့ဒါအကြောင်းကြားလာတာရှိတယ်။အဲသူတို့စီမှာအဲ့လိုမျိုးကျန်းမာရေးဝန်ထမ်းတွေရောနောက်ပြီးတော့ပြည်သူလူထုတွေရောအများကြီးဟိုခုနဖြစ်နေတဲ့ဟာတွေအများကြီးနေကြုံနေရတယ်ဟိုတစ်ဖက်မှာတော့ကျွန်တော်တို့ဒီကိန်းဂဏန်းတွေကိုကောက်ယူဖို့ကိစ္စတွေကတော့ဒါပြောမယ်ဆိုတော့အဲ့လောက်ကြီးဆိုးဆိုးလေးလေးလုံနိုင်ဖို့ဆိုတော့ကျွန်တော်တို့မှလည်းအခက်အခဲတွေအများကြီးရှိတယ်ပြောစရာလောက်ပဲဟုတ်ကဲ့ဆရာဆိုတော့ဟိုကင်းညူကရင်တော်လိုင်းလက်နက်ကိုင်ဖွဲ့စည်းခင်းကျုပ်တဲ့နေမြေထဲမှာအားလုံးနှိပါးမှာကူးစက်မှုတွေရှိနေတယ်လို့ပြောလို့ရနိုင်ပါဆရာအထူးသဖြင့်တော့ဒီကျွန်တော်တို့သိသလောက်ပေါ့နော်ဒါ information အရဆိုရင်တော့ဒီဒီတမဟာ6ဟိုနေစာဒေတာပေါ့နော်တမဟာ6နေစာဒေတာတမဟာ9နေစာဒေတာ
ဟိုငါးဘက်မှာတော့နောက်အတွင်းမိုက်ကြတဲ့ဒီဟိုဘော်ဒီတက်မှတ်တဲ့တော့တက်မှတ်နေတော့တက်မှတ်သုံးလို့မှာကြတော့လဲကျွန်တော်တို့အဲ့လောက်ထိ evolution ကလည်းလည်းမပွားမရှိဘူးအများစုကျွန်တော်တို့သိနေရတာတော့ခုနကစမှရှိနေတဲ့ဒီတမ6ဒေတာရဲ့နောက်ပြီးတမ9ဒေတာရဲ့မှာအများစုပဲလို့ဖြစ်နေတယ်။အော်ချုပ်ပြီးပြောမယ်ဆိုရင်တော့ဒီအာဒီယောဂါကဟောပေါ့ဒီလူမျိုးမရွေးဘူးဘာသာမရွေးဘူးအသက်ကြီးငယ်မရွေးဘူးသူကဖြစ်ဖြစ်တာပဲလေအဲ့လိုမျိုးပုံစံမျိုးရှိပါတယ်ဆိုတော့ချုပ်ပြီးပြောမယ်ဆိုရင်တော့ဟောဖြစ်မှာဖြစ်တော့ဖြစ်မှာပါဒါပေမဲ့ခုနပြောတဲ့ဒီကိင္ကနာရကျွန်တော်တို့ပေါ်ပြနိုင်တဲ့ဟာလောက်ပဲရှိနေပါသေးတယ်โอเคပါဆရာဆရာနိုင်ပညာမို့လဲတစ်ချက်တော့ပေါ့เนาะဆရာတို့ဒီမွန်အဲတိုင်းနာလက်နက်ကန်ခြေဆက်တဲ့ဒေတာမှာပဲပြောပြောမွန်ပြည်နယ်ထဲမှာပဲပြောပေါ့เนาะဆရာတို့လက်လန်းမီရဲ့နေရာတွေမှာဘလို့အခြေအနေမျိုးတွေဖြစ်နေလဲဆိုတဲ့ဟာလေးကိုအရင်ပြောပြပေးပါဆရာဟုတ်ကဲ့ဆရာဟိုကျွန်တော်တို့ဒီမွန်ပြည်နယ်မှာပေါ့မွန်ပြည်နယ်မှာကျွန်တော်နှစ်ပိုင်းကျတော့ဒီကျွန်တော်တို့မွန်ပြည်တပ်ပါတီထိန်းချုပ်တဲ့အနေနဲ့ထဲမှာကျတော့ဒီကိုဗစ်ပေါ့နော်ဒီ positive ကျတော့ကျွန်တော်တို့စပြီးတော့ကူးစက်မှုတော့ဖြစ်နေပြီဟိုဖြစ်နေကျတော့ဒီသူပြီးဒီရေးတို့နော်တဝဲခရိုင်ရေးပြူဘက်မှာနော်ရေးဘက်မှာနောက်ပြီးတော့ဒီရေးတမဒီမွန်နိုင်ခရိုင်ပေါ့မွန်နိုင်ခရိုင်ဘက်မှာကူးစက်မှုတွေဖြစ်တယ်နောက်ပြီးတော့တထုံခရိုင်ဘက်မှာလည်းဒီနေ့ဆိုရင်ဒီကျွန်တော်ရရှိတင်ရဆိုရင်ဒီနေ့ဒီကျွန်တော်တထုံခရိုင်နဲ့ဆက်ဆက်တဲ့ဒီကျမရေးclinic တခုမှာနော်ဒါ900လောက်တုံးတည်တယ်လို့ကျွန်တော်တို့တည်တည်ရတည်ရတော့ကျတော့ဆိုလိုချင်တာကဒီကျွန်တော်တို့မွန်ပြီနဲ့ဒီမွန်ပြီတက်ပါတီထိုင်ချုပ်မှုအရာမှာကျွန်တော်ကိုဗစ်ရဲ့ဒီကူးစက်မှုကတော့ကျွန်တော်တို့စပြီးတွေ့နေရပြီဒါကလီလွန်ခဲ့တဲ့ဒီတပတ်ကျော်လောက်ကပေါ့ကျတော့မွန်ပြီနဲ့အနေနဲ့ပြောမစင်ဒါကိုဗစ်ဖြစ်ပေါ်မှုကတော့ကျွန်တော်သင်တုံးကနှစ်ပတ်လောက်ကတော့ကျွန်တော်စပြီးပို့တွေ့နေရတယ်နောက်တော့အဓိကအများဆုံးနေရာကအခုလက်ရှိကျွန်တော်တို့သိရတဲ့စဉ်းစားလေးရပေါ့ဒီမော်မြိုင်နဲ့ဒီတမစက်မှာတော့အများဆုံးတွေ့နေရတာပေါ့အဲ့လိုပေါ့ကျတော့ဟိုတခုလုံးအတိုင်းအတာနဲ့ပြောမှကျတော့မွန်ပြည်နယ်ဒီစိန်မြို့နယ်စလုံးမှာကိုဗစ်ဒီကူးစက်မှုကတော့ဖြစ်နေပြီလို့ကျွန်တော်တို့သိရတယ်ဟုတ်ကဲ့ရှင်ဆိုတော့ကူးစက်မှုတွေကအခုကျွန်တော်တို့လည်းတွေ့နေရတယ်ဟိုတေဆုံးမှုတွေဆိုလို့ရှင်လည်းအရင်ကြောက်ဖို့ကောင်းတယ်ပေါ့နော်အများကြီးတည်တဲ့ဟာမျိုးတွေတိုင်းဒေသကြီးတွေမှာလည်းအများကြီးဖြစ်နေတယ်လို့အခုပြည်နယ်တွေမှာလည်းဇက်တိုက်ဖြစ်လာပြီဟိုကချင်မှာဆိုလို့ရှင်လည်းအဲ KI ထိန်းချုပ်နေနေထဲမှာကူးဆက်လာတာတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီနေရာမှာပေါ့နော်အခုဒီတတိယလိုင်းကူးဆက်မှုကြီးကဘာကြောင့်ဒီလောက်ထိဟိုဆူဆူဝါးဝါးပေါ့နော်ဖြစ်လာရတယ်လို့မြင်လဲပေါ့ပြီးတော့ဘာကြောင့်မထိန်းချုပ်နိုင်တာလဲအခုအချိန်မှာပေါ့နော်အထူးသဖြင့်ဒီတိုင်းသားပြည်နယ်တွေမှာဒါမကောက်ပြည်နယ်တွေရောတိုင်းဒေသကြီးရောတိုက်စုံမှုတွေမြင့်တက်တာကူးဆက်မှုတွေဆိုလို့ရှင်လည်းအများကြီးမြင့်တက်နေတဲ့အနေထားမှာပေါ့ဆရာဆရာနိုင်ပညာမို့တစ်ချက်လောက်ပြောပြပေးပါလားဘလို့ကြောင့်ဒီဟာမျိုးကိုဒီကိစ္စတွေကိုမထိန်းချုပ်နိုင်ရတာလဲရှင်ဟိုနှစ်ချက်ရှိတယ်လို့ကျွန်တော်မြင်ပါတယ်ကျတော့ဒီပထမအချက်ကဒီယောဂပူရဲ့လက္ခဏာရဲ့သဘောတဘာဝကျတော့ဒါကဒီအခုဖြစ်ပေါ်နေတဲ့ဒီ third wave ရဲ့ဒီပိုးကကျွန်တော်တို့အခေါ် data ပေါ့နော် data ရဲ့ဒီသဘောတော်ပါသူကအရင်ကရှိတဲ့ဒီ second wave မှာရှိတဲ့ပိုးထက်ပိုးဒီဆရာဝန်တွေပြောကြားကြရဆိုသူကအစပေါင်း90ထက်ကူးစက်မှုမြန်တယ်လို့ပြောတယ်ဟိုဒါကဒီဆရာဝန်တွေဒီပြောဆိုချက်ပေါ်မှာခြေခံနောက်တစ်ခုကဒီကူးစက်တဲ့အခါမှာကျတော့ဒီကူးစက်ခံရတဲ့လူနာတွေတိုင်းလက္ခဏာမပြအောင်လက္ခဏာမပြတဲ့အခါမှာကျတော့သူလူနာကြောက်ကသူ့ကိုသူကူးဆက်ခံပြီးတိတဲ့အချိန်မှာကျတော့သူလက္ခဏာမပြခင်ကူးဆက်နေရတဲ့နှုတ်ကဘလောက်ထိဆိုကျွန်တော်မှန်းလို့ခက်တယ်ဒါကဒီ second wave နဲ့ third wave ပိုးပုံမှာမတူညီတဲ့အချက်တစ်ချက်ပေါ့နောက်တစ်ချက်ကဒီမှာအဓိကကျွန်တော်ဟိုထောက်ပြချင်တာကဟိုမတူညီတဲ့နိုင်ငံကြီးအခြေအနေဖြစ်တယ်ပေါ့ကျတော့ second wave မှာတော့ကျွန်တော်တို့ဒီကျွန်တော်တို့ဗီဒူအစိုးရပဲပြောရွေးချယ်ခံရဲ့အစိုးရအောက်မှာဒီကိုဗစ်ရဲ့ဒီရန်ကိုပေါ့ကိုဗစ်ရဲ့ဒီအန်ဒရယ်ကိုကျွန်တော်တို့ကဒီအစိုးရနဲ့ဒီတူတရလုံးကဒီအတူပူပေါင်းပြီးတော့ကျွန်တော်တို့တွန်းလှန်ခဲ့တယ်လို့ကျွန်တော်ပြောရင်ပြောလို့ရတာပေါ့ကျတော့ရှင်းပြောရင်အစိုးရမှာပလန်ရှိတယ်လို့ဗီဒူလည်းပူပေါင်းပါမှုအားကအပြည့်ရှိတယ်ကျတော့ဟိုအလုံးသိကြမှာဖြစ်ပါတယ်ဒီဝန်တော်ဒီကိုလိုဒီဝန်ချဝန်တန်းဒီအစနော်ဒီကျတော့ဒီကျွန်တော်တို့မှာနိုင်ငံမှာရှိတဲ့ဒီလုံငန်းရှင်တစ်သေးတွေပူပေါင်းပါဝင်မှုငွေကြေးထောက်ပံ့မှုပြည်သူတွေဒီကိုဗစ်အပေါ်မှာ live ဒီပေါ်ကိုဗစ်ရဲ့ပတ်သက်တဲ့စီကံ live နာမှုကစားကျတော့ဒီလိုတညီတညွတ်ချက်တညီတညွတ်တဲ့လုံငန်းအစီအစဉ်ရှိနေချိတ်ဆက်မှုအကောင်လောက်တဲ့ခါမှာကျတော့ကျွန်တော် second wave ကဟိုကျွန်တော်တို့နိုင်ငံမှာကျတော့ဘယ်လောက်ထိဟို
အထိမနာခဲ့ဘူးเนาะကျွန်တော်တို့ဟိုကြော်ဖြတ်နိုင်တဲ့အနေအထားမျိုးဖြစ်တယ်ကျတော့အခုအနေအထားမှာကျတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျတော့ဒီနိုင်ငံရေးအခြေအနေကဟိုလုံးဝမတူတဲ့အချက်တွေဖြစ်တယ်သူပြဒီအာဏာသိမ်းတဲ့စစ်ကောင်စီကဒီစစ်ကောင်စီအပေါ်မှာဒီလူတို့ရဲ့အစကြေအောင်ကြောမှုကတိုင်းနိုင်ငံလုံးအတိုင်းအတာနဲ့ဟိုဆက်လက်အချိန်ကောင်းနေဆက်ဖြစ်တယ်နောက်ပြီးတော့အာဏာသိမ်းတဲ့အတွက်ကြောင့်ဒီအထူးပြဒီအာဏာသိမ်းမှုကိုစတင်တဲ့ CDN လှုပ်ရှားမှုကဒီကျမ်းမာရေးဝန်ထမ်းကထိတ်ဆုံးကပါနေလို့ကျွန်တော်တို့ပြောလို့ရပါဘူးကျတော့ကျမ်းမာရေးဝန်ထမ်းရဲ့ CDN လှုပ်ရှားမှုမှာလည်းဒီစစ်ဒီအာဏာသိမ်းစစ်ကောင်စီကဟိုဘယ်လိုဟိုရက်ဆက်စွာဟိုဖြိုခွက်တယ်မနော်ဟိုဖြိုခွင်းခဲ့ဘို့ဟိုဖမ်းလဲဖမ်းတယ်ဟိုထောင်လဲထောင်ချတယ်အဲ့လိုပုံစံမျိုးလုပ်တဲ့ခါမှာကျတော့ဟိုငကိုကကျွန်တော်တို့နိုင်ငံမှာရှိတဲ့ဒီကျမ်းမာရေးစစ်ကျမ်းမာရေးစနစ်ကဟိုအားနည်းနေဟာကိုကျွန်တော်တို့ဟိုကျမ်းမာရေးဝန်ထမ်းတွေ CDM ဘလော့ဒ်တိုက်ခါမှာကျတော့ကြောက်ဒီကရန်တတ်ကျွန်းတဲ့ပညာရှင်တွေကဟိုဟိုမရှိတော့ဖြစ်သွားတဲ့အနေအထားမျိုးဖြစ်တယ်ဒါကဒီကျမ်းမာရေးစနစ်အရပြောမှာဒါပေမဲ့လူတို့ရဲ့ပူးပေါင်းပါဝင်မှုကရှင်းပြရင်အခုလက်ရှိအနေအထားမှာဒီစစ်ကောင်စီပြောတဲ့ဒီ information တွေတရင်အချက်လက်တွေကလူတို့ကဟိုအယုံကြည်မဲ့တဲ့လုံးဝယုံကြည်မဲ့တဲ့ပုံစံမျိုးဖြစ်သွားတယ်။နောက်တစ်ခုကဟိုစစ်ကောင်စီဘက်ကလည်းဒီကိုဗစ်ရောဂါကိုဒီစေတနာတွေရောက်ပါဝင်ခဲ့တဲ့စေတနာရှင်ပရိဟိတလုပ်ငန်းပရိဟိတဒီပရိဟိတလို့အသင်းတော်ဗောပရိဟိတဒီပရိဟိတသမားတွေဗောဒီ volunteer ကလည်းသူအချို့ဟာကျတော့နှောက်ယှက်တဲ့ဖမ်းဆီးဒီအဲ့လိုပုံစံမျိုးဖြစ်တဲ့အခါမှာကျတော့ဒီချိတ်ဆက်မှုဒီပူပေါင်းဆောင်မှုကလုံးဝဟိုမရှိတဲ့အခါမှာကျတော့ဟိုယောဂါရဲ့အခြေအနေကိုထိနိုင်ကိုကလောကဟိုခက်ခဲတဲ့အနေအထားမျိုးဖြစ်စီဒီနှစ်ချက်ပေါ့ဒီနှစ်ချက်ပေါ်မှာခြေခံတယ်လို့ကျွန်တော်ဟိုမှတ်ယူပါတယ်ဟုတ်ကဲ့ဒါတော့ဒီဆရာအမေကြီးကတော့မြန်မာတိုင်းနိုင်ငံလုံးအနေအထားကိုဆွေးနွေးသွားတာပေါ့နော်ဆိုတော့အခုနဆရာဆွန်နေတူအစောပိုင်းမှာပြောသွားတဲ့အထဲမှာဆိုလို့ရှင်ဒီ first wave နဲ့ second wave မှာတော့ဒီကရင်တိုင်းနာရဲ့ဥမာဒီနေဆက်တကြောပေါ့နော်တက်မှ6ခုတကြောမှာကုဆတ်မှုတွေကဘာပဲပြောဟိုအတိုင်းနာတစ်ခုထိညွန်နေခဲ့တယ်ဒါပေမဲ့ဒီတစ်ခါမှာတော့အများကြီးမြင့်တက်လာတဲ့ဟာမျိုးရှိတယ်ဆိုတော့ဘာကြောင့်အဲ့ဒီနေရာတွေမှာကဒီ third wave မှာဒီလိုကုဆတ်မှုတွေဖြစ်ရတယ်လို့ထင်လဲဒီကရင်ပြည်နယ်ဘက်ကအခြေအနေကိုလည်းဆရာဆွေးနွေးပြပါအောင်ရှင့်ဒီလိုတော့ရှိတယ်ဆရာမဒီအော်ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကရင်ပြည်နယ်ထက်မှမကောက်ပေါ့နော်ကရင်ပြည်နယ်မှာမကောက်ဘူးဒါတတိုင်းပြည်လို့ရဲ့ဟိုကျမ်းမာရေးစနစ်ကိုပဲဟိုဟာကြည့်ရမယ်ဟိုကျွန်တော်တို့ခုနဒီဆရာနိုင်ငံမျိုးထောက်ပြတဲ့အတိုင်းပဲငိုရရမှဒီမြန်မာနိုင်ငံရဲ့ကျမ်းမာရေးစနစ်ကတိတ်ကောင်းတဲ့ဒီကျမ်းမာရေးစနစ်မဟုတ်ဘူးဝဲလိုမျိုးထက်မှာဒီစစ်တပ်ကနေဟာနာသိမ်းပြီးတဲ့နောက်ပိုင်းမှာဒီကျမကြီးစနစ်ကဘာလို့ပြောဟိုပြည့်စည်ယူယွင်းသွားတဲ့အနေအထားမျိုးရောက်သွားတယ်။ဘာကြောင့်လို့ပြောလဲဆိုတော့ CDM ကိုစပြီးတော့စတဲ့လှုပ်ရှားတဲ့ဒီအစုဖွဲ့တွေတက်မှဆိုရင်ဒါဟိုကျမကြီးကွန်ထန်အများစုပေါ့။အဲ့လိုမျိုးတက်မှပါနေတယ်။ဟိုပါနေတော့ကျွန်တော်တို့ကဟိုတစ်ဖက်မှာဒီအစိုးရကိုဟိုစန့်ကျင်လို့ဟိုစနစ်ကိုစန့်ကျင်လို့စနစ်ကိုမကြိုက်လို့စန့်ကျင်တယ်။စန့်ကျင်တော့ဒီအာနာသိအစုအဖွဲ့တွေကဒါဟိုရက်ဆက်တဲ့နီးနာတွေနဲ့ပြည်သူလူထုကိုကြံဖက်တဲ့ပုံစံမျိုးတွေပြန်တွေ့ရတယ်။ဟိုတွေ့ရတော့အများစုကဒီယောဂရဲ့သဘောတဘာဝရပေါ့။သူ့ဘာသာသူ့နယ်မြေနဲ့သူ့ကိုယ်နယ်မြေနဲ့ကိုထိထိသိမ့်နေဘာမှတိတ်အများကြီးမရှိဘူး။ဟိုဖြိုထိန်းချုပ်လို့နိုင်တဲ့အနေအထားမျိုးလဲဟိုဖြစ်ကောင်းဖြစ်မယ်။အဓိကပြောချင်တာဒီ first wave second wave မှာကကျွန်တော်တို့သိတဲ့လောက်ဆိုရင်ပြောမယ်ဆိုရင်တော့ဒါဟို community ဟို transmission မရှိဘူးဒေသတွင်းမှာလူထုတွင်းမှာအဲ့လိုမျိုးကိုယ်ဆက်ပြန့်ပွားတဲ့ဟိုအနေအထားမျိုးကမရောက်ဘူးဆိုတာဟိုနေစားမှာစပြီးတော့ဒီဟို first wave မှာစပြီးတော့ဒီ time မှာစပြီးတဲ့ကိစ္စ time ကနေလှုပ်လာလှုပ်တဲ့လောက်ကမှဒီ migrant workers တွေကနေပြန်သွားတဲ့အချိန်မှာစနစ်တကျနဲ့ပေါ့နော်ဒါကတော့ဟို case study ပုံစံလိုမျိုးလုပ်သွားတဲ့ဒီနေစာဟို gate တွေမှာဆိုရင်အများကြီး control တွေလုပ်သွားနိုင်တဲ့လုပ်နိုင်ခဲ့တဲ့အနေအထားမျိုးတွေရှိတယ်။နောက်ပြီးတော့အဲ့လိုမျိုးဒါအစိုးရရဲ့ဘယ်လိုခေါ်မလဲဒီစီမံခန့်ခွဲမှုဟိုကောင်းတဲ့အနေအထားမျိုးပဲတချို့ကတော့ပြောတော့ရတာပေါ့။အဲ့လိုမျိုးဒီနေစာ gate မှာစပြီးတော့သူရဲ့နေနေသူရဲ့တိုင်းသူရဲ့ပြည်တယ်ပြန်ပြီးတော့ပြန်ပို့ပြီးတဲ့အနေအထားမျိုးစီမံခန့်ခွဲမှုစနစ်တွေကဟိုအဲ့လိုမျိုးထိထိသိမ်းသိမ်းလုပ်သွားတဲ့ဟာကြတော့ဟိုအဲ့လိုမျိုးပြောမယ်ဆိုရင်တော့ဒါနေစာအနေပြန်လာတဲ့ဟိုအစုအဖွဲ့တွေက
ဘီဘီနဲ့ဟိုဖြတ်ပြီးမူပြင်းနဲ့ဟိုဖြတ်ပြီးတော့မူပြင်းနဲ့မာကင်းပြင်းနဲ့မာကင်းနဲ့မကပဲနဲ့တခြားတန်းနဲ့ပြင်းနဲ့ဒီဒီမှာပြန်ရောက်သွားတယ်သူကအနေထားရသူကသူပြန့်ကျဲသွားတဲ့အနေထားမျိုးကြီးရှိနေတယ်အခုလောတလောဖြစ်နေတဲ့ကိစ္စကဟိုစစ်တပ်အနာသိပြီးနောက်ပိုင်းမှာ CDM ဖွဲ့တယ်ပေါ့စူးဖွဲ့တယ်ပေါ့ဟိုဟိုဟောပေါ့မျိုးပြကနေပြီးတော့ဒီကျွန်တော်တို့ဒီတော်နဲ့စဒီအထူးသဖြင့်ဒီတိုင်းသားလက်နက်ကအင်အားစုတွေဟိုထိန်းချုပ်တဲ့နေပြည်တော်မှာရောက်လာတယ်ရောက်လာတော့ပုံစံမျိုးမျိုးနဲ့ရောက်လာကြတယ်အဒီယောဂါရတယ်ရှင်းပြရဒီ third wave third wave မှာဖြစ်နေတဲ့အခုနပြောတဲ့ဒီ variants ကလည်းရှင်းပြရင်ယောဂါလက္ခဏာမပြလဲ testing capacity ရလုံးလုံးလုံးမဲ့ဆိုရင်တော့ဒီ positive ပြတ်နိုင်တဲ့ဟာကြီးလည်းအများကြီးရှိတယ်ဆိုတော့အဲ့လိုပြန်ချုပ်ကြည့်လိုက်တဲ့အချိန်မှာကျတော့ကျွန်တော်တို့ဒီနောက်ပိုင်းမှာဒါလူဦးရေကဘယ်လိုပဲပြောရောတော့သောဘောဖြစ်နေတဲ့အဒီထားမျိုးလည်းရောက်သွားတဲ့နေထားမျိုးဒီပါရှိမယ်နောက်ပြီးဒီ jammer ရေးရှုကောင်းပြင်ကြည့်မယ်ဆိုရင်ဒါကျွန်တော်တို့မှလည်းဒီ testing capacity ကလည်းမရှိဘူးမလုံနိုင်ဘူးပေါ့နောက်ဒုတိယတစ်ခုကဘာပြောချင်လဲဆိုတော့ဒါကျွန်တော်တို့ first wave မှာရော second wave မှာရောဟိုအစိုးရဒါဟိုဟာဒီကြိုးစားနေခဲ့တဲ့ဒီဟိုဟာဒီတာဝန်စီးကိစ္စအဲ့ဒါလည်းဘာမှမဖြစ်စလောက်လုံနိုင်ခဲ့တဲ့ဟာတွေပေါ့ဟိုပြောမယ်ဆိုရင်ဒါများများစားပြင်ဖြစ်လာတာသူတစ်ဖြစ်ဒီကာကွယ်ဆေးမရရှိတဲ့ပြဿနာကိုကာကွယ်ဆေးမရရှိတဲ့ပြဿနာဒါတော့ကြီးကြီးကျယ်တာဒါကာကွယ်ဆေးကိုအခြေခံပြီးတော့ဟိုနိုင်ငံရေးရသုံးဆွဲနေတဲ့ဟာတွေအများကြီးရှိတယ်။အများကြီးရှိတော့အခုကတကယ်လို့ပါဒီ third wave မှာကာကွယ်ဆေးလိုလိုလောက်လောက်မရနိုင်ဘူး။ဆိုရင်တော့ဒါဒါပဲဒီ fourth wave မှာလာအောင်မယ်။ဟိုကြီးကျယ်ခံတာတွေပြန်ကြုံတွေ့နေရအောင်လေ။အဲ့ဒါကြောင့်ဒီဟိုကာကွယ်ဆေးကအဓိကကျတယ်။ကျွန်တော်ဆိုလို့ရှိရင်ဒါကာကွယ်ဆေးရတယ်လည်း safe ဖြစ်တယ်လို့တော့မပြောဘူး။ဟုတ်ကဲ့ဆေးရပြီဆိုရင်တော့တစုံတရာတော့ဒါကွယ်ဆေးမရပြီးရသေးတဲ့သူတွေအတွက်အများကြီးဟိုဆေးဖြစ်တယ်ဆိုတာလည်းအဲ့ဒါတော့ကျွန်တော်ပြောချင်တယ်အဲ့ဒါတော့ပြေချုံကြည့်မယ်ဆိုတော့ခုနပြောတဲ့ဒီလူကြီးများပြားလာတယ်မတူကွဲပြားတဲ့သဘောသဘာဝတွေလည်းရှိလာတယ်နောက်ပြီးတော့ဒီပါလာတဲ့လူတွေဟိုရောနောနေတဲ့လူတွေထက်မှဆိုတော့ခုနပြောတဲ့ပိုးပါရှိလားမရှိလားဆိုတော့အဲ့ဒါတိကျမသိတဲ့အတွက်နောက်ဆုံးမှာဒါဒီထားမျိုးတွေရောက်လာဖြစ်တယ်ဟုတ်ကဲ့ဆရာတို့အခုတော့ဒီ data alike ဖြစ်နေတဲ့အနေထားလေးတွေဆရာတို့မြင်ရတဲ့ဟာလေးတွေအဓိကဆွေးနွေးသွားကြတာပေါ့နော်ဆိုတော့အဲ့ဒီနေရာမှာဟိုထပ်ပြီးမေးချင်တာအခုကြုံနေရတဲ့အခက်ခဲပေါ့ဥပမာရန်ကုန်လူမျိုးပဲပြောဟိုပြည်နယ်တွေမှာပဲပြောအားလုံးမှာပဲပေါ့နော်အောက်ဆီဂျင်ပြဿနာပေါ့နော်အောက်ဆီဂျင်ပြဿနာဖြစ်နေတယ်ဆိုတော့ဟိုစစ်ကောင်စီကဒီဟာကိုလည်းတစုံတရာထိရောက်စွာရှင်းပေးတာမျိုးမတွေ့ရဘူးပြီးတော့ပြည်သူတွေဆိုလို့ရှိရင်ဥပမာကျွန်တော်တို့ဒီ data ခံတွေကိုဖုန်းဆက်လိုက်လို့ရှိရင်ကိုဟာကိုကိုအိမ်မှာ positive လူနာရှိပြီဆိုလို့ရှိရင်ကိုဟာကို quarantine လုပ်ရတာမျိုးပေါ့နော်ကိုအိမ်ကို lockdown ချပြီးလုပ်နေရတာမျိုးဥပမာကိုအိမ်မှာဖျားတဲ့ oxygen ရှိလိုအပ်လာပြီဆိုလို့ရှိရင်လည်း prime heater အသင်းတွေကိုပဲအဓိကအားကိုးနေရတာမျိုးတွေဖြစ်နေတယ်ပေါ့နော်ဆိုတော့ဒီလိုပြဿနာတွေကိုဘယ်လိုဖြေရှင်းကြမလဲပေါ့အဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဆရာတို့ဘယ်လိုအကြံပြုချင်လဲဆိုတော့ဒါဒီအကြောင်းလေးကိုလည်းဆရာနိုင်ပင်အများပေါ့အရင်ပြောပြပါလားရှင်ဟုတ်ကဲ့ဟုတ်ကုဒီဖြစ်ပေါ်နေတဲ့ဒီတပြက်လိုင်းမှာကျတော့ကျွန်တော်တို့နိုင်ငံအနေနဲ့ကျတော့အကြီးအကျယ်ကိုခံနေရတဲ့အနေအထားမျိုးဖြစ်တယ်ပေါ့သို့တော်ညာလဲကျွန်တော်ဟိုမြင်တာပေါ့ကျွန်တော်ပြောချင်တာကဒီလိုအကြီးအကျယ်ခံနေရတယ်ဆိုရင်ကျွန်တော်တို့ရဲ့ဒီအားပေါ့နော်ကျွန်တော်မှရှိတဲ့လူတို့အားနဲ့ကျွန်တော်တို့သုံးမှန်နိုင်လို့ကျွန်တော်အနေနဲ့ဆွဆွမြင်းမြင်းယုံကြည်တယ်ပေါ့ဒါကပါလဲဆိုတော့ကျွန်တော်တို့အချင်းချင်းမှာဒီယောဂါကိုအတူကတွန်းလှန်မယ်ဆိုတဲ့စိတ်ဓာတ်မျိုးကိုကျွန်တော်တို့မွေးပွားလို့မလုပ်ထင်တယ်။ဟိုနိုင်ငံရေးအရကျွန်တော်တို့ကလက်ရှိအနေထားမှာကျွန်တော်တို့စစ်ကောင်စီဆိုဖြစ်ဖြစ်ဒီအစိုးရဟိုအစိုးရတော့မဟုတ်ဘူးဒီနိုင်ငံကိုအုပ်ချုပ်နေစစ်ကောင်စီကိုတော့ကျွန်တော်တို့အားကိုးလို့မရရင်ကျွန်တော်တို့ပြည်သူကနေပြည်သူစီတို့ဒီအကူအညီပေးတဲ့လမ်းကြောင်းကိုအဲ့ဒီ channel ကိုကျွန်တော်တို့ဖန်တီးဖို့လုပ်တယ်။အခုလက်ရှိမြေပြင်အနေထားမှာလည်းဟုတ်ကဲ့ဆရာမပြောလို့ကျတော့ဒီတခုခုဖြစ်ရင်လူတို့ကဒီအစိုးရအောက်ဒီစေယုံတို့တော်ဖို့အထက်ပေါ့နော်လူတို့အချင်းချင်းဟိုဝိုင်းကူညီပြီးတော့ဟိုဖြည့်ရှင်းတဲ့ပြတ်ပုံစံမျိုးပဲဟိုတော်နေတဲ့လမ်းကြောင်းပဲကျွန်တော်တို့မြင်နေရတာသူပြဒီဟိုပရိဟိတအသင်းတို့ကိုအကူအညီတောင်းတာတို့နောက်ပြီးတော့အခုအောက်ဆီဂျင်ပြတ်လတ်တဲ့ပြဿနာမှာကျတော့လူတို့ကပတ်စံထည့်ပြီးတော့အောက်ဆီဂျင်ဆက်တို့ထောင်ဖို့ပြင်နေတဲ့ကိစ္စတွေတို့အဲ့လိုမျိုးပေါ့ကျတော့ဒါဒီ community to community ကိုတော့တဲ့ပုံစံမျိုးဖြစ်တယ်ဒါဒီတစ်ချက်ပေါ့နော်ကျွန်တော်ဒီအခုကျွန်တော်တို့ရှိနေတဲ့ဒီအားကောင်းချက်ကိုကျွန်တော်တို့ကအပြည့်အဝအသုံးချဖို့လုပ်တယ်အပြည့်အဝယုံကြည်ပြီးတော့တောင်းကြပူလက်တွေ့ချဖို့လုပ်မယ်လို့ထင်တယ်တစ်ချက်ပေါ့
နောက်ချက်ကဒီကိုဗစ်ဖြစ်ပေါ်နေတဲ့ဒီသဘောတဘာဝကိုလေကျွန်တော်တို့ဟိုတိထားဖို့လိုမလို့ဒီစားတယ်ဒါဒီလူသူတွေလိုအပ်တဲ့ information တွေနောက်ပြီးဒီပညာပေး information တွေဟိုကျွန်တော်တို့ရောက်အောင်လုပ်ပေးဖို့လို့ပါကိုဗစ်ကသူကဟိုသူဖြစ်လာရင်သူရဲ့ကာလသက်တမ်းရောက်ပြီသူက14ရက်တတ်မှတ်ထားတယ်ကျွန်တော်ဒီ14ရက်ဆိုရဲဂွင်းဆက်ကိုကျွန်တော်တို့ဖြတ်နိုင်ရင်ဒါဒီပြပေါ်မှုနှုတ်တော့ကျွန်တော်တို့ထိနိုင်မှာပဲဟိုရောကြအောင်လုပ်မှာဆိုလိုတာကအရင်ကကျွန်တော်တို့ယောဂါဖြစ်ရင်ဟိုအစိုးရရဲ့ quarantine center မှာထားရတာဟိုအရင်ကအဲ့လိုပုံစံမျိုးလုပ်တယ်ပေါ့နော်ကျွန်တော်အရင်ဒီ first phase second phase မှာတခုဖြစ်တဲ့ရောဒါပေမဲ့အခုအနေထားကကျွန်တော်အဲ့လိုတော့ဘုတ်တဲ့ capacity ရလဲဟိုမရှိဘူးနောက်အနေထားရလဲဒီအမင်းပိုင်းရပေါ့နော်ဒီစီမံခန့်ခွဲအပိုင်းလဲအဲ့လိုပုံစံမျိုးတွားတဲ့လမ်းကြောင်းမရှိအခါမှာကြတော့လူတို့ကဟိုတကယ်လို့မြတ်ကိုဗစ်ယောဂါဖြစ်လာပြီဆိုသူ့ရဲ့သူ့ရဲ့အိမ်မှာလုပ်တဲ့ home quarantine ပုံစံပဲကျွန်တော်တို့ဟိုတော့ရမယ့်နေထိုင်မျိုးဖြစ်တယ်ပေါ့ကျတော့ဟိုနေဆုံး14ရက်ပေါ့အဲ့ဒီကိုဗစ်ကူးစက်ခံရတဲ့လူရဲ့14ရက်အတာကာလမှာကျွန်တော်လူတို့ကလည်းသူတို့ကိုဘယ်လိုအကောင်ဘယ်လိုအကူအညီပေးမလဲပေါ့ဒီဂွင်းဆက်ဖြတ်ဖို့တော့လေနော်ကျတော့အဲ့ဒီဂွင်းဆက်လိုမျိုး depend အဲ့တောင်းတဲ့ယောက်ဟိုတီတူမှုမရှိရင်ကိုဗစ်ကတော့သူပြတ်သွားမှာတနေရာပြတ်သွားမှာဒီအခါနေတနေရာနေတနေရာကျွန်တော်တို့ဟိုတွေ့ကွင်းဆက်ကွင်းဆက်တိုင်းကိုကျွန်တော်ဖြတ်နိုင်တယ်ကျွန်တော်ထင်တယ်ဒီကတော့ကျွန်တော်ကိုဗစ်ကိုကျွန်တော်ထိမှာအဓိကကကျွန်တော်တို့တခုခုဖြစ်လာရင်ကျွန်တော်တို့လူတို့ကြားထဲမှာဘုလိုအကူအညီပေးကြမလဲကိုလူ people to people ပေါ့ community to community ပုံစံပုံစံနောက်ပြီးတော့ကျွန်တော်လိုအပ်တဲ့ဒီဖြတ်တောက်မှုဒီသူပြကွင်းဆက်ဒီအခုကျွန်တော်တို့အဓိကပညာ PPC အောင်ရမှာကဒီတခုဖြစ်ရင်ဒီ panic ဖြစ်ပေါ့နော်ဒီ panic မဖြစ်ပနဲ့ဒီ home ဒီ quarantine ကိုတရားလုပ်ပြီးတော့တင်တယ်ထိနိုင်လို့ယူဆတယ်ဒါဒီတစ်ချက်ပဲနောက်ခုက covid ပညာပေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်လောက်တဲ့ဒီ message တတ်တာတို့နောက်ပြီးတော့လူကြားကိုရှောင်တယ်တော့အဲ့ဒီပညာပေးလုပ်ငန်းလည်းကျွန်တော်တို့မှာပိုင်ပိုင်နဲ့လုပ်နိုင်ပြီဆိုကျွန်တော်တို့ရဲ့ဒီဖြစ်ရှိနေတတ်တဲ့ line လည်းကျွန်တော်တို့လူတူအားနဲ့ပေါ့ကြောင်းနိုင်ပြီလို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဆိုတော့ဟိုဆရာစောင်းနေထူးလဲဟိုဆွေးနွေးပေးပါအောင်ပြီးတော့ဟိုဒီကူးဆက်မှုမှာပေါ့နော်အခုဖြစ်နေတဲ့ဒီတတိယ line မှာအာလုံးဝထိန်းချုပ်လို့မရတဲ့အနေအထားတစ်ခုမှာပေါ့နော်ဘယ်သူတွေမှအဓိကတာဝန်ရှိလဲအဲပြီးတော့ရှိရင်ဒီ NGO ကရောဒီကိစ္စကိုဘာလုပ်နိုင်မယ်လို့ထင်လဲပေါ့နော်ဆရာဘယ်လိုအကြံပြုချင်လဲဆရာဟုတ်ကဲ့ပထမတစ်ချက်အနေနဲ့ကစိတ်စေတနာပေါ့လေနော်စိတ်စေတနာဟိုနကဆောက်ဟိုနည်းနည်းထောက်ပြချင်တာစိတ်စေတနာအရေးကြီးပါတယ်စိတ်စေတနာမရှိတော့အခုတနေ့မှာကြားတဲ့အတိုင်းပေါ့ဒီနေ့မှာကြားရတဲ့အတိုင်းဒီအောက်ဆီဂျင်ဘူးတွေဒါတန်းစီပြီးတော့သွားလုံနေရတဲ့နေထိုင်လို့ရတယ်။အဲ့မှာဝင်စီးတဲ့ကိစ္စတွေလည်းအများကြီးကြုံရတာ။ဒါဟိုကြည့်လို့မကောင်းတဲ့နေထိုင်မျိုးတွေရှိနေတယ်။ရှိတော့ကိုခုနကျွန်တော်ပြောတဲ့ဒီဖတ်မှတ်ချက်ကဒီစိတ်ဆင်းတာမရှိဘူး။ပြည်သူလူထုအပေါ်မှာစိတ်ဆင်းတာမရှိဘူး။ဒီကိုဗစ်ကိုအခြေခံပြီးတော့ကိုဗစ်ကိုအသုံးပြုပြီးတော့ဒီဟိုနိုင်ငံရေးကစားတဲ့လက်ွက်လေးပုံစံမျိုးကိုညီနေရတယ်။ဟောအဲ့ဒါတစ်ချက်ပေါ့ဟိုဒုတိယချက်ကကျွန်တော်တို့ဒီလူထုအချင်းချင်းပေါ့နော်လူထုအချင်းချင်းဒါမြန်မာနိုင်ငံသားတွေလည်းအားရှင်းပြတော့ဖလိုက်တာစိတ်တဟိုရှိနေကြစမြဲလေဟိုရှိတဲ့လူအားမရှိတဲ့လူပြီးကန်တဲ့ကိစ္စတွေဟိုတားနိုင်တယ်လို့ပေါ့နော်တားနိုင်တယ်လို့ဒီလောက်ရမဲ့ကိစ္စတွေဖြစ်တယ်တော့လည်းလုံးနေပါတယ်ဒါကန်တာတွေလည်းရှိတဲ့ဂျာနေဆက်ပြီးတော့ဘူးကြီးပန့်ပူမှုတွေရှိနေပါတယ်ဟိုဒါအားရတဲ့တစ်ခုပေါ့နော်နောက်တစ်ခုကတော့မပြောချင်လဲဆိုတော့ဒီကျွန်တော်တို့ဒီအထူးသဖြင့်တော့ဒီ NUG နေနဲ့ပေါ့နော်ဒီ NUG နေနဲ့ကတော့ဒါသူလုံနိုင်တဲ့ဟာတွေလည်းအများကြီးရှိပါတယ်ဆက်လက်ပြီးတော့ဟောကြိုးစားနှုတ်ဆောင်နေတယ်လို့လည်းကျွန်တော်လည်းသိနေရတယ်ကျွန်တော်တို့ဟိုဘယ်လိုခေါ်မလဲဒီထိတွေ့မှုရသိရတဲ့ information လည်းအများကြီးရှိနေပါတယ်ဟိုကာကွယ်ဆေးတွေရနိုင်တဲ့နီလန်းတွေကနေပြီးတော့ဟောရယူသွားဖို့နေထိုင်လည်းအများကြီးရှိပါတယ်နောက်နိုင်ငံတကာစိုင်းဝိုင်းနိုင်ငံတကာအစုဖွဲ့တွေနဲ့ဆက်ဆိုင်ပြီးတော့ဒီဒီမြန်မာနိုင်ငံသားတွေအတွက်ကာကွယ်ဆေးရနိုင်တဲ့ကာကွယ်ဆေးထိုးနိုင်တဲ့အနေအထားမျိုးတွေစူးစမ်းနေတဲ့အနေအထားမျိုးလည်းအများကြီးရှိပါတယ်။ဟောဒါကတော့ကျွန်တော်တို့သိသလောက်ဟိုဟာပြောတာဖြစ်ပါတယ်။ဆက်ဆိုတော့လေဒီဟာကအလုပ်ဖြစ်မလားပေါ့နော်မြေပြင်မှာ။ဥပမာကာကွယ်ဆေးတွေရဖို့ဥပမာရခဲ့ရင်ဟောဘယ်လိုထိုးကြမှာလဲ။ဟိုသူတို့ရောက်နေတဲ့အခုတိုင်းရင်းသားနေနေတွေပဲသွားမလား။ဘယ်လောက်ထိကာဗာဖြစ်နိုင်လဲပေါ့ဆရာ။အဲ့ဒါဘယ်လိုမြင်လဲဆရာ။ဟုတ်ကဲ့အကျကျွန်တော်ရေးပြလိုက်အဓိကပေါ့လေကျွန်တော်တို့ဒါဟို
ဟိုအကန့်အသတ်မှုတွေကတော့အများကြီးရှိပါတယ်ဟိုရနိုင်တဲ့နည်းလမ်းတွေဘယ်လိုမျိုးပုံစံနဲ့ယူရယူသုံးဟိုရယူသုံးပါလဲအဲဟိုဟာဘော်ဒီ separate နေနဲ့ဟိုလက်ခံပြီးတော့ဟိုထိုးပြမှာ separate နေနဲ့ဆိုတာဒါနိုင်ငံကဟိုအသိအဖွဲ့တွေပေါ့ဥမာ UNICEF တို့လား WHO တို့လားဟိုအဲ့လိုမျိုးဟိုလုပ်နေတဲ့အနေအထားမျိုးတွေလည်းအများကြီးရှိပါတယ်အဲကျွန်တော်တို့အထူးသဖြင့်ဒီမှာ highlight လုပ်ချင်တာထောက်ပြချင်တာတော့ဒီတိုင်းရင်းသားဒေသတွေမှာဆိုရင်တော့ဒီအာကျွန်တော်တို့တိုင်းရင်းသားကျန်းမာရေးဖွဲ့စည်းတဲ့ကိုနိုင်လုပ်ပိုင်ခွင့်ရှိတဲ့လုပ်ငန်းစဉ်ဒါကကိုစီထိုးတဲ့လုပ်ငန်းစဉ်တွေဒါရစေချင်တယ်ဟောသွားစေချင်တယ်ကျွန်တော်တို့ designer မှလုပ်နေတဲ့ဟာဒီလဲဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်တို့ကြိုးစားပြီးတော့လုပ်ဆောင်နေဆဲပဲခုနရယူနေတဲ့နေလမ်းတွေကျွန်တော်စီအယူတည်တယ်ဒါနောက်ပြီးအယူကြီးရဲ့ကြိုးစားအထောက်အပံ့ပုံမှာလည်းညှိနှိုင်းမှုဒါကိုလက်တွဲပြီးတော့ဘယ်လိုမျိုးအကောင်းဆုံးဆောင်ရွက်သွားမလဲဆိုတာတော့ဒါတော့ဟိုကျွန်တော်တို့စောင့်ကြည့်ရမယ်ပြီးတော့စောင့်ကြည့်တာထက်ကျွန်တော်တို့တယောက်ချင်းတစ်ဖွဲ့ချင်းစီတိုင်းအောင်စူးစမ်းအထောက်ပြီးတော့သွားမယ်နေထားမျိုးဖြစ်ပါတယ်အဲ့လိုကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဆရာနိုင်ငံမှာတစ်ချက်အားရလို့လည်းကြောက်ပြီးပါအောင်ရှင်ဟိုတစ်ချက်ပေါ့လေအခုလက်ရှိကျွန်တော်တို့နိုင်ငံမှာဖြစ်ပေါ်နေတဲ့ဒီကိုဗစ်ရဲ့ဒီကူးစက်မှုနှုန်းပေါ့ကျွန်တော်တို့အမြင်က outbreak ဖြစ်နေပြီပေါ့နော်ကျတော့ဒီလို outbreak ကိုကျွန်တော်တို့ဟိုအားနဲ့ဟိုထိန်းနေတဲ့တပိုင်းပေါ့နောက်နံပါတ်2ချက်ကကျွန်တော်တို့မှာဒီလူမှုတွေခံစားနေရတဲ့ဝေဒနာချက်ချင်းဟိုရော့ကျနိုင်ဖို့အတွက်ကတစ်ချက်ပေါ့ဟိုတာဝန်ရှိတဲ့အကောင်ဆောင်ဒီပေါ့သူပြ NGO တို့ကောင်းပေါ့နော်ဒီလူမှုအခြေပြု community leader တို့ကောင်းကျွန်တော်ဒီအပြည်ပြည်ဆိုင်ရာအကူအညီဝေရဖို့ကျွန်တော်တို့ဟိုပြောသိတယ်ဒီမနေ့ဖာမဟုတ်လဲဒီနေ့ဒီ agent ဟိုကုညီပေးဖို့ကျွန်တော်တို့တောင်းဆိုတည်တယ်နေရာတိုင်းမှာ NGO တို့မဟုတ်ပါဘူးကျွန်တော်ဘယ်နေရာမှာရှိကျွန်တော်နိုင်ငံသားဒီချက်ကိုကျွန်တော်တင်နေဟိုပြောဖို့တောင်းဆိုဖို့တည်တယ်ဆိုတယ်ဒါဆိုဒီအပြည်ပြည်ဆိုင်ရာတွေဝင်ရောက်ကုညီမှတာလည်းခုနကကျွန်တော်တို့ပြောတဲ့ vaccine ကိစ္စတွေကဟိုရလာမှာဖြစ်တယ်ဟိုရရင်ပဲနှီးပဲရရောက်ဖို့နေဆက်ပဲပြပြဟိုဘယ်ကလာလာဒါပေမဲ့ဟိုနှီးဆိုင်နှီးဆိုင်ရဖို့ဒီတိုင်းသားကျမကြီးလုံးကျမကြီးဖွဲ့စည်းတီဟိုလှုပ်ဆောင်တဲ့ data မှာကျွန်တော်နေဆက်ကနေကျွန်တော်ဖြတ်လာမယ်။ကျန်တဲ့နေရာကြောက်ပြလို့ပုံစံဖြစ်ဒါပဲရဖို့လူတယ်။ညံ့ညံ့ရဖို့လူတယ်။ဒီနေ့ရဖို့လူတယ်။မနေ့ဖန်တော့ဟုတ်ဒါတစ်ချက်ပေါ့။နောက်တစ်ချက်ကဒီကျွန်တော်တို့အနေနဲ့ပေါ့ကျွန်တော်တို့ဒီလူစုအနေနဲ့ကဒီနိုင်ငံကအကူအညီနိုင်ငံရဲ့အကူအညီကိုမျှော်လာတာပါ။ဒါပေမဲ့အဲ့တည်းပုံကြီးတွေကကျွန်တော်တို့အကြားမှာဒီ COVID ကိုကျွန်တော်တို့မှရှိတဲ့အားနဲ့ဘလို့တိုက်ထုတ်မယ်ဆိုရဲဒီလုံဆောင်ချက်မျိုးစဉ်းစားချက်မျိုးကကျွန်တော်အရင်ရှိတည်တယ်လို့ဆက်တယ်ကျွန်တော်နိုင်ငံတကာအကူအညီကလာတယ်ဖြစ်စေမလားလာဒီဘက်တပိုင်းမလားတဲ့တပိုင်းဒါပေမဲ့ကျွန်တော်တို့အကြမ်းမှာကျွန်တော်မှစူးစီးတဲ့အားနဲ့ကျွန်မရှိတဲ့အရင်းမြစ်နဲ့ကျွန်တော်တို့ဒီကိုဗစ်ကိုတိုက်ထုတ်နိုင်တဲ့ဒီလုပ်ငန်းစဉ်ကျွန်တော်တို့အကြမ်းမှာပူးပေါင်းဆောင်ရွက်လုပ်ငန်းစဉ်သူပြည်ဒီကျွန်တော်တို့ခဏခဏပြောနေလူတို့စီမလူတို့စီတို့အကူအညီကိုကျွန်တော်တို့ဟိုဒုတိယတက်မှာဟိုမြန်မြန်နဲ့ဒီညညနဲ့လောက်ရကျွန်တော်တင်တယ်ဒီကိုဗစ်ရောဂါကိုကျွန်တော်တို့ကြော်လွှတ်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့ဒီမှာအဲ့ဒီမှာပေါ့နော်ဟိုထပ်ပြီးတော့ဟိုတွားတင်တဲ့တစ်ပိုင်းကတော့ဒီတိုင်းသားဒေသတွေမှာတိုင်းသားပြည်နယ်တွေအနေနဲ့ဘာတွေပြင်ဆင်ထားဖို့လိုပြီးလဲပေါ့နော်ဆိုတော့ကူးစက်မှုတွေကတော့စနေပြီဒါပေမဲ့ခုနပြောတဲ့ရန်ကုန်မန္တလေးလိုမြို့ကြီးတွေလောက်တော့ဟိုကူးစက်တာတွေမရှိသေးဘူးဆိုတော့ဘာတွေပြင်ဆင်ထားဖို့လိုလဲဘာတွေပြင်ဆင်ထားပြီလဲဟုတ်ဆရာနိုင်ပညာမုံမဲ့တခါလဲအဲ့ဒါကိုပြောပေးမှဆရာဆုံးနေသူပြန်ဆွေးနွေးပေးပါရှင့်ဟိုနှစ်ပိုင်းပေါ့လေကျွန်တော်ထင်တာတစ်ပိုင်းကလူထုအနေနဲ့ပေါ့လေအခုလက်ရှိဖြစ်ပေါ်နေတဲ့ဒီ COVID ကဒီကူးစက်မှုပုံမှာကျတော့ဒီဟို COVID နဲ့ပတ်သက်တဲ့ဒီ guideline တွေပေါ့နော် guideline တွေကသူတည်ချက်ချဟိုအကုန်လုံးပေါ့လေဟိုညီတူညီမျှလိုက်နာဖို့လို့လေဟိုကျွန်တော်မြင်ကအဲ့လိုမျိုးဟိုတိုက်တွန်းချင်တယ်ဗျလေနော်တစ်ချက်ပေါ့ကျတော့နောက်နှစ်ချက်ကဒီတာဝန်ရှိတဲ့အပိုင်းမှာကျတော့ဟိုအခုသူပြအခုလက်ရှိဖြစ်ပေါ်နေတဲ့အတိုင်းပေါ့ဒီရန်ကုန်တို့မန္တလေးတကယ်လူကြီးထူထပ်တဲ့ဒီဟိုနေရာမှာတွေ့ကြုံရတဲ့ဒီအခက်ခဲဟိုဒီကိုဒီဥပမာယူပြီးတော့ပြည်နယ်မှာပါတီပြင်ဆင်တိတ်နေဆိုတဲ့ချက်သူပြဒီဟိုအခုကိုဗစ်ကဘယ်လိုကူးတယ်ဘယ်လိုကူးဆက်တယ်ဆိုကျွန်တော်တို့ကလည်းဟိုပြောဖို့မှန်းဆလို့ခက်တယ်ဒါပေမဲ့ဟိုပြောနိုင်တယ်ကလူဟို crowded ပုံများတဲ့နေရာမှာကျတော့ပုံပြောကူးဆက်များတဲ့ပုံစံမျိုးတွေ့နေရတယ်ကျွန်တော်တို့ဒီရန်ကုန်မျိုးပဲကျတော့ကျွန်တော်တို့အဲ့ဒီလိုနေသားမျိုးဆိုရင်ဘယ်လိုဟို
ကျွန်တော်ခုနပြောတဲ့ဝင်းဆက်ကိုပြောင်းလုပ်မယ်ပေါ့သူပြအခုပြည်နယ်မှာကျွန်တော်စတွေ့နေရပြီဟိုကွက်ကြကွက်ကြတွေ့နေတဲ့ပုံစံမျိုးဒါဒါဒီဟိုတိုင်းနဲ့ဆိုင်ဒီဒီဒီမြန်မာပြည်အလဲပိုင်းနဲ့ဆိုင်ဒီဒီဟိုမများသေးဘူးဒါပေမဲ့မများသေးညာကိုဝင်းဆက်ပြောင်းကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့ဒီဒီစဉ်းစားချက်မျိုးလေသူပြဒီဒီစီမံခန့်ခွဲအပိုင်းမှာကျွန်တော်အများကြီးလုပ်တယ်ဒါတစ်ချက်ပေါ့နောက်တစ်ချက်ကဒီကျွန်တော်ထင်တဲ့ပို့ပြီးတာဝန်ရှိတဲ့ကဒီအခုလက်ရှိဟိုဟိုဒီစီမံခန့်ခွဲမှုကိုထိန်းချုပ်နေတဲ့ဒီစစ်ကောင်စီနဲ့ပေါ့လေကျတော့ဒီခုနဆရာဆုံးနေသူတင်ပြလို့ဒီကိုဗစ်ကိုအကြောင်းပြဖို့ဒီဟိုနိုင်ငံရေးပုံစံမကစားဘူးသူပြဒီကိုဗစ်ကိုကိုဗစ်ရဲ့ဒီအန်ဒရယ်ကိုတွန်းလှန်နိုင်ဖို့အတွက်ဒီပြည်သူလူထုပါဝင်နေမှုကိုသူဒီဒီစေနာရောက်ပါဝင်နေတဲ့ဒီဒီပရိဟိတဟိုလုံးဟိုဒီပရိဟိတသမားတွေလीဒီသူကျတော့ဟိုဘယ်လိုပြောလဲဟိုနောက်ရှက်မပေးဘူးလို့တယ်နောက်ပြီးတော့ပြည်သူလူပူပေါင်းပါဝင်မှုကိုဖြွေပေးဖို့လို့တယ်ကျတော့ဒါမှအတန်လေးသူပြတ်နေတဲ့ဝင်းဆက်ချိတ်ဆက်မှုတွေကိုကျွန်တော်ထင်တယ်ဟိုပို့ပြီးတော့နည်းနည်းအားကောင်းလာမှာဖြစ်တယ်လို့ယူဆဘူးဒါဒီဒါတစ်ချက်ပေါ့လေနောက်ချက်ကလူထုအနေနဲ့ဟိုခုနအဲ့လိုပုံစံမျိုးကျွန်တော်တို့ကဖက်ကဒီစီမံခန့်ခွဲတဲ့အုတ်ထုတ်တဲ့ပုံမှာကျွန်တော်အားကိုးလို့ညကျွန်တော်တို့ညကျွန်တော်တို့ဟာ ਨੇ ဘလို့နီးနာဒီစောက်တော့တပွားကိုရရော်လိုက်ရရော်လိုက်ဒီကိုဗစ်ရဲ့ဒီထိန်းချုပ်မှုကော်မတီဒီကိုအဲ့လိုပုံစံမျိုးပေါ့ဟိုဖွဲ့စည်းပြီးတော့ကိုရရော်မှာကို quarantine ထိန်းမယ်ကိုရရော်မှာကို scanning point လုပ်မယ်အဲ့လိုပုံစံမျိုးပေါ့ထိန်းတဲ့ပုံစံမျိုးအားလုံးအတူလောက်ကြမယ်ဆိုကျွန်တော်ထင်တယ်ဝင်းဆက်တော့ဟိုဟိုအနည်းနဲ့အမြန်ပေါ့ကျွန်တော်ထင်ဖြတ်နိုင်မလို့ယူဆတယ်အဲ့လိုအနည်းများပိုင်းကျွန်တော်ထင်တယ်ပို့ပြီးတော့ဟိုပြင်ဆင်တည်တယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဆက်စွန်နေတူဟုတ်ကဲ့အာကျွန်တော်နေတဲ့ဒီဒီပထမဦးဆုံးပြောချင်တာဟိုအကောင်းဆုံးလှုပ်ဆောင်တဲ့အရာပေါ့နော်ဒါဟိုလူထုတွေအဲမှာပေါ့နော်ဒီဒီကိုဗစ်နဲ့ပတ်သက်တဲ့ဒီကာကွယ်နည်းတွေပေါ့နော်ဟိုကာကွယ်နည်းတွေဒါ community awareness ဟိုများများလို့ဘုလုံးလည်းခုနပြောတဲ့ guidelines တွေရောဟို link line နာကျင့်တော့ရမယ်ဟိုကျင့်ထုံးတွေပေါ့အကုန်လုံးပေါ့အဲ့ဒါတွေလည်းလို့ဘုလိုအပ်မယ်ဟိုတစ်ဖက်မှာ community awareness လုပ်လိုက်တိုင်းကလည်းအားလုံးအကုန်လုံးအဆင်ပြေမှာမဟုတ်ဘူးကျွန်တော်တို့ဒီကုသရေးအပိုင်းမှာကုသရေးအပိုင်းမှာကျွန်တော်တို့ data တွေမှာရှိနေတယ်ဒီကျွန်တော်တို့ရဲ့ဒီ health facilities တွေပေါ့ဒီကျွန်တော်ဝန်ဆောင်မှုပေးတဲ့ကျွန်တော်တို့ဆေးရုံးဆေးခန်းတွေလည်းကျွန်တော်တို့ဟိုမြင့်တင်ဖို့စွန့်ရင်မြင့်တင်ဖို့အလိုတယ်အဲဆိုရင်မြေတည်တဲ့နေရာမှာဆိုရင်ဒါစီယုစီကမှလိုအပ်တဲ့ဒီ facilities တွေနောက်ပြီး equipment တွေနောက် supplies တွေဒါပြည့်မိအောင်အာကြိုးစားဖန်တီးပေးဖို့လိုတယ်အဲတစ်ဆက်ထက်မှာပဲအာဒီခုနစောစောတည်းကကျွန်တော်ပြောတဲ့ဒီဟိုဟာဒီဟို vaccine ကိုရဖို့အတွက်ကြိုးစားအားထုတ်နေတဲ့တပြိုင်တည်းမှာကျွန်တော်တို့ data တွေမှာဟိုအားဆိုင်ရမှာကကျွန်တော်တို့ဒီ testing တွေကိုလုပ်နိုင်ဖို့ testing capacity ကိုမြင့်တင်နိုင်ဖို့အတွက်နည်းပညာနည်းသင်တန်းတွေအဲ့ဒါတွေထားလုပ်ဖို့အများကြီးလိုအပ်နေတာရှိပါတယ်။ဟိုတစ်ဆက်တည်းမှာပဲဒါပြောရမယ့်ဆိုရင်တော့ဒါဟိုအားလုံးဝိုင်းဝန်းပါဝင်မှာပဲဒီကိစ္စကျွန်တော်ခုနစောစောရပြောစုံပြောတာဒီယောဂါဘယ်သူမှဒီလူမျိုးဘာသာမရွေးအသက်ကြီးငယ်မရွေးဘယ်သူမှမရွေးတာဖြစ်တတ်တဲ့ယောဂါဖြစ်တဲ့အတွက်အားလုံးဝိုင်းဝန်းဟိုကုညီပတ်ဖို့မှာဒီယောဂကနေကျွန်တော်တိုက်ထုတ်နိုင်မှာဖြစ်တယ်တစ်ဆက်တည်းမှာပဲဒါကျွန်တော်တို့နိုင်ငံကဟိုတပတ် burden ဖြစ်တာပေါ့နော်တစ်ဖက်မှာတော့ကယောဂကိုကြုံနေရတဲ့အချိန်မှာဟိုရက်ဆက်ကြမ်းကြုတ်တဲ့စစ်ကောင်စီရဲ့ဒဏ်ကိုလည်းခံနေရတဲ့အခြေအနေမှာရှိတယ်ကျွန်တော်တို့ရဲ့ဟိုတပ်ပြည်သားတွေကိုစီးပွားနေတာအခုညာနေတဲ့အခြေအနေမျိုးဟိုရောက်နေတဲ့အချိန်မျိုးပါအောင်ပေါ့ဟိုဖြစ်နေတဲ့ပုံစံမျိုးကိုကြုံနေတယ်အဲ့ဒါကိုဘာဖြစ်ဖြစ်တော့ဒါတော့ကြောက်ကိုအရေးကြီးပါတယ်ကျွန်တော်တို့မှာဒီတိထိုက်တဲ့ဒီ covid နဲ့ပတ်သက်တဲ့ information တွေအချက်လက်တွေအားလုံးကိုတိထိုက်အောင်ရအောင်လုပ်ဖို့ကြိုးစားတယ်လို့အချင်းချင်းဝိုင်းဝန်းကူညီပံ့ပိုးတဲ့ပုံစံမျိုးတွားမှာပဲကျွန်တော်တို့ခုနပြောတဲ့ဒီစစ်ကောင်စီရောနောက်ပြီးတော့ဒီကျွန်တော်တို့ဒီ covid ကိုကာကွယ်ထိရှုံနိုင်တဲ့ဟာမျိုးကောင်းကောင်းမျိုးလုပ်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာဆိုတော့နောက်ဆုံးပိုင်းလေးပေါ့နော်ဒါလေးကတော့
ဒီကဆရာတို့ EAC ကလည်းအစောပိုင်းတည်းကလည်းထုတ်ပြန်ထားတာရှိတယ်တောင်းဆိုထားတာလည်းရှိတယ်ပေါ့နော်ကျွန်တော်တို့သိရတာဆိုလို့ရှိရင်ဒီနယ်စပ်ဖြတ်ကျော်ပြီးတော့တိုင်းသာဒေသတွေနယ်စပ်တကျောမှာရှိရဒီတိုင်းသာပြည်နယ်တွေထဲအကူအညီတွေရဖို့တောက်လျှောက်တောင်းဆိုလာဒါပေမဲ့ဒီဟာကလည်းဟိုတကယ်တကယ်မြေပြင်မှာတော့ဟိုဘယ်အစိုးရကမှပေါ့နော်ဘယ်အစိုးရလို့ပြောတဲ့ခါမှာအရင်ကဒီသူကရွေးချယ်ထားတဲ့အစိုးရပဲပြောပြောအခုအာဏာသိမ်းပြီးတက်လာတဲ့အစိုးရပဲပြောပြောပေါ်ဆောင်ပေးနိုင်တာမရှိဘူးဒီလိုအနေထားပေါ့ဆိုအခုဖြစ်နေတာကတော့ကိုဗစ်ကိစ္စတော့ဟိုတက်မှရေးအရာဆွေးနွေးမယ်ဆိုလို့ရှိရင်ကျမတို့ဒီ Federal ကျန်းမာရေးစနစ်ကိုပေါ်ဆောင်ဖို့အတွက်ဘယ်လိုမျိုးပေါ်ဆောင်လဲဒီလိုပြဿနာမျိုးတွေပေါ့နော်ကိုဗစ်အပြင်နောက်မှလည်းမပြောတတ်ဘူးပေါ့နော်တခြားယောဂါတွေလည်းရှိနေတယ်ကျန်းမာရေးကိစ္စကိုဘယ်လိုစီမံခန့်ခွဲမလဲဒါနဲ့ပတ်သက်ပြီးတော့ဒီလိုကြုံနေရတဲ့အခက်အခဲတွေကနေပေါ့နော်ဒီအခုဦးဆောင်နေတဲ့ပုံကိုယ်တွေပဲပြောပြော NGO ပဲပြောပြောတကယ်တကယ်အစိုးရဖြစ်လာမယ်ဆိုလို့ရှိရင်ဆရာတို့အနေနဲ့ဗာတိုက်တွန်းခြင်းလဲရှင်ဒါကတော့ဆရာတို့နှစ်ယောက်ဟိုဆွေးနွေးပေးဆွေးနွေးပေးစီချင်ပါတယ်တလဲစီပေါ့နော်ဆရာဟိုဘယ်သူပဲအဆင်ပြေပြေပေါ့အရင်အဆင်ပြေတဲ့တရားကိုဆွေးနွေးပေးပါဆရာโอเคကျွန်တော်နည်းနည်းအရင်ပြောချင်ဘူးနော်ကျတော့ဟိုကျွန်တော်တို့နားလဲတဲ့ဒီဟိုကြားမရေးစနစ်ကျတော့ဒီဟိုဘာလဲ not one side not fit all ကျွန်တော်ပြောပြော discuss လုပ်ချင်ကျတော့ဒီပုံစံတစ်ခုတည်းနဲ့ကျအကုန်လုံးနဲ့အဆင်မပြေဘူးဆိုတဲ့ဟိုစဉ်းစားချက်ကိုဒီပုံမှာကျွန်တော်တို့အခြေခံပြီးတော့အရင်ကအကြီးကြီးတိုင်းတားကျမ်းမာရေးဖွဲ့စည်းတရက်တည်လာတဲ့အခြေခံစဉ်းစားချက်ကဒီကျမ်းမာရေးရဲ့ဒီ authorize ပေါ့ဒီလုပ်ငန်းတွေကိုလုပ်ပိုင်ခွင့်ပေးဖို့သူပြတာကျွန်တော်တို့ပြောဆိုနေတဲ့ဒီ federal ကျမ်းမာရေးစနစ်ရဲ့အခြေခံချက်လက်ဖြစ်တယ်ကျတော့ကျွန်တော်တို့ပြောတဲ့ federal ကျမ်းမာရေးစနစ်လို့ပြောရင်ဒီ federal မှာရှိတဲ့ unit အလုံးကကျမ်းမာရေးဆိုင်ရာလုပ်ငန်းတွေအလုံးကိုဟိုလုပ်ပိုင်ခွင့်ရှိတဲ့စနစ်ကိုကျွန်တော်တို့ညွှန်းတာဒါကဒီကျွန်တော်တို့မြန်မာတဲ့အတိမပန်းတိုင်းဒီမှချက်ပေါ့ကျတော့ဒီပုံမှာခြေပြုတ်ပြီးတော့အခုလက်ရှိတိုင်းသားကျမ်းမာရေးတိုင်းသားလက်နက်ကင်ဖွဲ့စည်းရဲ့အောက်မှာဖွဲ့ထားတဲ့ကျမ်းမာရေးလုပ်ငန်းတွေကအခုနပြောတဲ့ဒီအယူဆပုံမှာအခြေခံပြီးတော့ practice ဒီလက်တွေ့လုပ်နေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်အဲ့လက်တွေ့လုပ်နေတဲ့အနေအထားမျိုးပေါ့ကျတော့ဒါကြောင့်ကျွန်တော်တို့ပြောတဲ့ဒီကျွန်တော်တို့တိုင်းသားနဲ့တိုင်းနယ်နဲ့ကဖွဲ့စည်းတဲ့မှာရှိတဲ့ကျမ်းမာရေးရဲ့လှုပ်ဆောင်မှုအလုံးကကျွန်တော်တို့လက်ထက်မှာထားရှိဖို့ဆိုတဲ့အခြေခံချက်ကိုကျွန်တော်တို့ဂင်ဆွဲပြီးကျွန်တော်ပြောဆိုနေတာဖြစ်တယ်။ဒါဒီကျွန်တော်တို့ရည်တည်ချက်ပေါ့နော်။ဒီပေါ်မှာခြေပြုတ်တော့ရင်ကကျွန်တော်တို့ပြောတဲ့ဒီ humanity ဒီကျမ်းမာရေးအကူအညီအပေါင်းနော် humanitarian နဲ့ပတ်သက်တဲ့ဟာကျွန်တော်တို့မှာထားရှိတဲ့ policy တစ်ခုကကျွန်တော်တို့ဒေသမှာလှုပ်ဆောင်နေတဲ့ကျမ်းမာရေးအကူအညီနဲ့ဒီကျမဒီအကူအညီတွေအားလုံးကကျွန်တော်တို့ဒေတာနဲ့ကိုက်ညီတဲ့အကူအညီမျိုးအဝင်ဝင်ကြဖြစ်တဲ့အကူအညီမျိုးဖြစ်တယ်ဆိုတဲ့မူကိုကျွန်တော်တို့ကိုက်ထားတာကျတော့ဒီအပေါ်မှာခြေခံပြီးတော့အရင်ကကျွန်တော်ဆက်ဆက်တော့ကျမရင်းနဲ့ပတ်သက်လာရင်အကူအညီတွေကကျွန်တော်တို့နဲ့ပို့ပြီးအစီအပြေတာကဒီနေဆက်ဖြတ်တူကြီးအကူအညီကဒီ policy ဘိုင်းရရောဒီလုပ်ငန်းအကောင့်တွေပုံမှုဘိုင်းရကျွန်တော်တို့ပိုတီတောစရာချင်းအခြေခံစဉ်းစားချက်မူတည်ပြီးတော့ကျွန်တော်အတအစဉ်ဆိုင်တောင်းဆိုခဲ့တယ်။ဒီပြီးခဲ့တဲ့ဒီ energy ဆွေးရလက်ထက်မှာလည်းကျွန်တော်တောင်းဆိုခဲ့။အခုနောက်ပိုင်းလည်းကျွန်တော်ဆက်လက်တောင်းဆိုဆက်ဖြစ်တယ်ပေါ့။ကျတော့အရင်ကကျွန်တော်တို့ဒီတောင်းဆိုချက်ကိုတော့ဒီကျွန်တော်တို့ဒီ energy အစိုးရနဲ့အတိမပြုဖြစ်တော့မရှိဘူးလေ။ဒါပေမဲ့အခုနောက်ပိုင်းမှာအခုကိုဝေးဖြစ်ပေါ်လာတဲ့အနေအထားမှာကျတော့ဟိုဒီအထဲမှာရှိတဲ့ charge ရေး system ကဟိုအရင်အစိုးရလက်ထက်တော့မှပို့ပြီးတော့ဆိုးွားတဲ့ဘုံမျိုးပိတ်ပင်တားဆီးမှုလို့ပုံများလာတဲ့ခါမှာကျတော့ကျွန်တော်တို့အတွက်ကဒီနေဆက်ပြတ်ကြည့်အကူအညီကကျွန်တော်တို့ရဲ့ဒီတစ်ခုတည်းသော option ဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာဟိုပြောချင်တာပေါ့လေကျတော့ဒီနေရာမှာကျွန်တော်တို့ NGO နဲ့လည်းဆွေးနွေးပါတယ်ကျတော့ချုံလာကျတော့ကျွန်တော်တို့ဒီဆက်ဆံမှုဒီ policy မျိုးကိုကျွန်တော်ခုနေထားမှာကျတော့ဟိုကျွန်တော်တို့ဟိုဆွေးနွေးနေစေဖြစ်တယ်ပေါ့ကျတော့ဒီ NGO အနေနဲ့လည်းကျွန်တော်တို့ရဲ့လက်ရှိပကတိအနေထားကိုကျတော့ဒီအရင်ကနေစပိုပြီးနားလည်မှုတွေပိုရှိလာရှင်ပါကျတော့ကျွန်တော်ခုနဆရာမမေးတဲ့မေးခွန်းပါကျတော့ဒီနေစာပြတ်ကျော်မှုအကူအညီကဟိုကျွန်တော်တို့တိုင်းသားတွေတိုင်းသားချက်မရေးဖွဲ့စည်းတွေအလုံးပြိုင်တူတွန်းမယ်ဆိုရင်တော့ဖြစ်နိုင်လမ်းကြောင်းကတော့ပြည်လာလောက်တယ်လို့ကျွန်တော်တို့ယူဆပါအဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆက်ဆက်နေပြီဟုတ်ကဲ့ဒီဟိုပထမဦးစွာပေါ့နော်ပထမဦးစွာကျွန်တော်တို့ဟိုခံယူထားတဲ့ဒီချက်မရေးဆိုင်ရာ concept ပဲဟိုနိုင်ငံကမှာတော့ဒါဘာပြောပြောတာ
ီ concept တခုနဲ့ဟိုစဉ်းစားနေကြတဲ့ဟာတွေရှိတယ်ဟိုတစ်ချက်မှာတော့တစ်ခုမှာကြတော့ဒီဟိုပေါ့ဒီဟိုကျမ်းမာရေးဒီဟိုရောင်းဖို့တစ်ခုပုံစံမျိုးစဉ်းစားနေတဲ့ဟာပေါ့ဒီ have as a commodity to sell ပေါ့အဲ့လိုမျိုးရောင်းဖို့တစ်ခုနေလဲစဉ်းစားတဲ့ဟိုဟာ concept တစ်ခုရှိတယ်နောက်တစ်ခုကတော့အဲ့ဒါလည်းကြောင်းပြင်ဖြစ်တဲ့ concept တစ်ခုကတော့ဒီဒီကျမ်းမာရေးဒီဒါအခြေခံလူခွေတရားဖြစ်တယ်ဆိုတဲ့ဟာကိုဟို have as a human rights ဟိုအဲ့လိုပုံစံမျိုးလည်းဟိုရှိတယ်ဟိုကျွန်တော်တို့ဒီဘက်ဒီတိုင်းသားပြပါဟိုတိုင်းသားကျမ်းမာရေးဟိုအဖွဲ့အစည်းမှာကြတော့ကျွန်တော်တို့ကလည်းဒီ second body concept ကိုပဲကျွန်တော်တို့လက်ခံပြီးတော့ဆက်ဆက်သွားပြီးတော့အသွားဟိုလုပ်နေတဲ့ဟာရှိတယ်ဒီကျမ်းမာရေးကိုအခြေခံတဲ့ကျမ်းမာရေးဒီလူဖြစ်နေဆိုတာဟိုဒါကျွန်တော်တို့လက်ခံထားတဲ့ဟာဖြစ်တယ်ဟိုအဲ့လိုမျိုးလက်ခံတဲ့အနေအထားမျိုးမှာကျွန်တော်တို့ကဒီ design မမကျွန်တော်တို့ဒီဟိုကျွန်တော်တို့နိုင်ငံကလည်းရှင်းပြရတာမတူကွဲပြားတဲ့လူမျိုးတွေစုပေါင်းနေထိုင်တဲ့ဟိုတိုင်းပြည်ဖြစ်တဲ့အတွက်ကျွန်တော်တို့နိုင်ငံကတော့ဒီနိုင်ငံရေးစနစ်အရအုပ်ချုပ်ရေးစနစ်အရဟို Federal ပြည်ထောင်စုနဲ့ပဲလက်ခံရမယ် Federal ပြည်ထောင်စုနဲ့ပဲသွားမယ်ဒီအမျိုးရှိပါတယ်ဒီနောက်ပိုင်းမှာကြာမှမယ်ဒီဟို Federal Democracy ပုံစံလိုမျိုးတွေဒါအခေါ်အဝေါ်တရားပြန်ပေါ်လာတယ်ကျွန်တော်တို့ design မမခေါ်လာခဲ့တာပေါ်လာခဲ့တာနှစ်ပေါင်းမနည်းပါဘူး။ဟိုအခုအဲ့လိုမျိုးဒီနိုင်ငံရေးစနစ်အခေအပြောင်းလဲပေါ်မှာအခြေခံကျွန်တော်တို့ design မမကျူးစားလာခဲ့တဲ့ဒီ federal ဟို federal healthcare system ပေါ့။အဲ့ဒါကိုဘာလို့အခြေခံလဲဆိုတော့ကိုယ်နေရာကိုယ်ဒေသကိုယ်လူမျိုးကိုယ်ပြည်သူလူထုတိုင်းကိုင်ညီတဲ့ကျန်းမာရေးစနစ်ကျန်းမာရေးကိုဆောင်မှုပြီးရမှာ။ဟိုအဲ့လိုမျိုးထက်မှဆိုရင်တော့ဒီအဲ့ကျန်းမာရေးကိုဆောင်မှုပြီးတဲ့နေရာမှာဆိုရင်ဒါကိုဆောင်မှုတက်တက်ကမကပ်ဝင်နေဝန်ဆောင်မှုကိုလုပ်နိုင်ဖို့အတွက်ခုနပြောတဲ့ဤပညာပိုင်းဆိုင်ရာရယူမှုတွေပိုင်းဆိုင်ရာတာဝန်ခွဲဝေတဲ့ကိစ္စတွေအာဏာခွဲဝေတဲ့ကိစ္စတွေနောက်ပြီးတော့ဒီငွေကြေးရယူတဲ့ကိစ္စတွေဘယ်လိုမျိုးဟိုဟိုဖစ်စကယ်ဖက်ဒရယ်ဇင်ဖက်ဒရယ်ဇင်လို့လောက်ကြတယ်ခါခွဲဝေပြီးတော့ဘယ်လိုလဲရယူကြတယ်ဒါကတော့ရှေ့ဆက်ပြီးတော့ကျွန်တော်တို့တွားမဲ့ကိစ္စတွေဖြစ်ပါတယ်ဟိုလောလောဆယ်မှာဒါကိုဗစ်ကိုကျွန်တော်တို့ဟို confront ပေါ့နော်ကျွန်တော်တို့ကြုံတွေ့ရတဲ့အခြေဒီထားလိုက်ပါတော့ခုနကဒီ UG ဆိုရတဲ့နဲ့ကျွန်တော်တို့ဒီတွင်းမှုလည်းအများကြီးရှိပါတယ်ဒါကိုလည်းကျွန်တော်တို့ဒီဇိုင်းမမပြောဆိုဆွေးနွေးခဲ့တာပဲ COVID ပဲဖြစ်ဖြစ်တခြားကျန်းမာရေးဆိုင်ရာကိစ္စပဲဖြစ်ကျွန်တော်တို့ concept ကမပြောင်းဘူးကျွန်တော်တို့ဒီ Federal ပြည်ထောင်စုတွားချင်တယ် Federal ဟိုကျန်းမာရေးစနစ်ကိုတွားချင်တယ်ဆိုရင်ခုနပြောဒီ Federal Guiding Principle နဲ့ဒီမဖြစ်ရဘူးဆိုတဲ့ဟာကိုလည်းကျွန်တော်တို့ဟိုထပ်ခါတလဲလဲဆက်ပြီးလည်းပြောမှာပဲမပြောလို့လည်းမရဘူး Federal ပြည်ထောင်စုတည်ဆောက်ချက်ဒါကိုချိန်ခင်ပြတွားမှာဖြစ်ပါတယ်အဲ့ဒါကိုဟိုလက်ခံရမယ်လက်ခံမှာပဲ Federal ပြည်ထောင်စုဆိုတာအနှစ်သာရဆိုတာပေါ်လာမယ်ဆိုတာကျွန်တော်တို့စိုက်မမပြောဆိုနေတဲ့ဒီခါမျိုးလည်းရှိပါတယ်ဟုတ်ကဲ့ဆရာစွန်နေသူပဲတစ်ချက်လောက်ဖြေပြီးပါဆိုအဓိကပေါ်တော့ဒီနေဆက်ဖြတ်ကျော်ပြီးတော့ကျမကြီးထောက်ပံ့တဲ့အကူအညီရဖို့တောင်းလာတဲ့ခါမှာဒီနေ့ချိန်ပြမရသေးတာကအခုအစိုးရအဆက်ဆက်အပြင်ပေါ့နော်ဘယ်သူတွေမှတာဝန်ရှိလဲဘာကြောင့်မရသေးရလဲဆရာတတိယချက်နေတဲ့ကတော့ဒါအော်နိုင်ငံရေးအပြောင်းလဲပေါ့ပေါ့ဒါဒါ legitimacy ရပဲပြောအောင်ပါပေါ့ကျွန်တော်တို့ကဒီဟိုလိုခေါ်မယ် devetto ဖြစ်တာပေါ့နော်ကျွန်တော်တို့က devetto ဖြစ်တယ် devetto power တော့ရှိတာပေါ့ဒါပေမဲ့ legitimate ဖြစ်တာဖြစ်တာကတော့ဒါတော့တစ်ပိုင်းပေါ့ဟို devetto ဖြစ်တယ်ဆိုတာသူ့နေရာသူ့ control ရှိတယ်သူ့နေရာသူ့ control ရှိတယ်ပြဿနာကနိုင်ငံရေးအခင်းချင်းအပြောင်းလဲမှာနိုင်ငံတကာရဲ့သုံးသပ်မှုနိုင်ငံတကာရဲ့ shoot out ကဒီ legitimacy ဖြစ်တဲ့အစိုးရကိုပဲဟိုတိုက်ရိုက်သွားချင်တဲ့ပုံစံမျိုးဒါကတော့ G2G သွားချင်တဲ့ဟာတော့ဒါကတော့ဟိုဒါညှင်းပယ်စရာတော့အကြောင်းတော့မရှိဘူးပေါ့ဟိုသို့တော်ဒီမြန်မာနိုင်ငံရေးရဲ့အခင်းကျင်းဟိုအချက်လက်ကြီးနောက်ပြီးတော့ဒီဟိုအခက်အခဲတွေကအားလုံးသူတို့နားလည်မှာမဟုတ်ဘူးဘာကြောင့်ဆိုတော့ဒီတော့ရှုပ်ထွေးတဲ့ complex ဖြစ်နေတယ်အခုကဒီနိုင်ငံရေးရလဲ complex ဖြစ်နေတယ်နောက်ပြီးတော့ဒီခုနပြောတဲ့ဒီရေးဘော်ကာလမှာ complex emergency ဖြစ်နေတယ်အဲ့တော့သူတို့ရဲ့ concept သူတို့ရဲ့နိုင်ငံတကာရဲ့အတွေးခေါ်နိုင်ငံတွေရဲ့အမျိုးမျိုးတွေကြတော့ဟို legitimacy ဖြစ်တဲ့အစိုးရကိုပဲသွားပြီးတော့ဟိုထိုက်ရိုက်သွားခြင်းတဲ့ပုံစံမျိုးရှိနေတယ်။ဟိုတစ်ဖက်မှာတော့ဒီနိုင်ငံရဲ့ဒီဟိုရှင်းပြတဲ့ peripheral area ပေါ့နော်နိုင်ငံရဲ့ supply ဒီဟိုပြည်မလွဲပေါ့အခုကပြည်မတော့မရှိတော့ပါဘူးအလုံးကထိထိုင်သားတွေထက်ပါပဲဆိုတော့ဒီတိုင်းသားဒေသတွေမှာဆိုတာသူ့နေရာသူ့ control ဒေသတွေဖြစ်တယ်သူ့နေရာသူ့ control ကရှင်းပြတိုင်းသားဒေသမှာနေစားတဲ့နီးရှိနေတဲ့ဒီဟိုဟိုဟိုဒေသဒေသတွေမှာဥပမာရခိုင်ဆိုရင်ဒါဟိုဘက်ဒီဘင်္ဂလားဒေ့ရှ်တို့နောက်ပြီးတော့ဒီချင်းတို့ဘာလို့ဆိုရင်ဒါအိန္ဒိယထားတော့တရုတ်နေစားနောက်ပြီးတော့ထိုင်းနေစားဟိုအဲ့လိုမျိုးဟာတွေလည်းအများကြီးရှိတဲ့ချိန်မှာတော့အရေးကြီးတဲ့key stakeholders ဒီကမှာဒီတိုင်းသားဒ
လက်နက်ကင်အားစုတွေပါတယ်အဲ့ဒိတိုင်းသားလက်နက်ကင်အားစုတွေကိုဟို undermine ဟို underestimate ဖြစ်တယ်ဆိုရင်တော့ undermine ဖြစ်တယ်ဆိုရင်တော့တိတ်ပြီးတော့လွယ်မှာမဟုတ်ဘူးဘာကြောင့်ဆိုနိုင်ငံကြီးကလည်းရှင်းလို့မရဘူးနောက်ပြီးတော့ခုနပြောရဲ logistics အရာကလည်းရှင်းပြရတာနေရာကိုဖြတ်ကျော်ရမယ်ဒီထားမျိုးတည်းရှိတယ်ကျွန်တော်တို့ဟိုဖြတ်သန်းခဲ့ရတဲ့ဒီ2000နဲ့စနစ်မတိုက်ဘူးဆိုတော့ကျွန်တော်တို့လုံနိုင်ခဲ့တဲ့ဟိုဆယ်စုနှစ်နှစ်ခုလောက်နှစ်ပေါင်း20လောက်ဒီလိုမျိုးနေရာဖြတ်ကျော်ပြီးတော့သွားလို့ရနေတာပဲရနေတယ်ပြီနိုင်ငံကြီးခုနပြောဒီဟိုအချင်းချင်းနိုင်ငံကြီးအပြောင်းလဲမှာကြတော့မရတော့ဘူးဘာကြောင့်မရတော့တာလဲခုနပြောလှုပ်ချင်ရတယ်မလှုပ်ချင်မရဘူးအဲ့လိုပုံစံမျိုးနဲ့ဖြစ် policy အရှင်းပြရင်လူရေးတာပဲအဲ့လူရေးတဲ့ policy လူကိုယ်တိုင်ပြင်ပြီးတော့ပြင်လို့ရတဲ့အနေထားမျိုးရှိပါတယ်အခုလည်းကျွန်တော်ယုံကြည်ပါတယ်သူပြင်ဖို့ရှိပါတယ်ဟုတ်ကဲ့ဆရာမင်းများမင်းချင်းဆိုတော့နိုင်ငံရေးနဲ့ပေါ့နော်နိုင်ငံရေးနဲ့ဆက်ဆက်ပြီးတော့လူတွေကအခုလူအသက်တွေကိုကစားနေတဲ့ပုံစံမျိုးဆိုတာမျိုးဝေဖန်သုံးသပ်နေတာညီရှိရယ်ပေါ့နော်ဆရာတို့လည်းကြားမှာပဲတွေ့မှာပဲဆိုတော့အဲဒီဟာနဲ့ပတ်သက်ပြီးတော့လည်းဆရာဖြည့်ဆည်းဆင်းမိပေးပါပြီးတော့ဘာတွေများအကြံပြုခြင်းလဲဆိုတဲ့ဟာမျိုးလည်းအချုပ်အနေနဲ့ဆရာပြောပေးပါရှင်ဟိုအခုလက်ရှိကျွန်တော်တို့နိုင်ငံမှာဟိုဖြစ်ရှိနေတဲ့ဟိုကပ်ပေါ့လေဟိုကပ်ကဟိုအများပြောနေလို့ပေါ့ကတ်တုံကတ်တုံဖြစ်နေပေါ့တစ်ချက်ကဒီနိုင်ငံရေးနဲ့ပတ်သက်တဲ့ကပ်ပေါ့နော်နောက်နှစ်ချက်ကကိုဒီကိုဗစ်ရောဂါနဲ့ပတ်သက်တဲ့ဒီကတ်နဲ့ဒီအငတ်ပေးကပ်ပေါ့ဒါမဲ့ဒီကိုဗစ်အလွန်ပေါ့ကျွန်တော်တို့ရင်ဆိုင်ရမယ့်အငတ်ပေးကပ်လို့ကျွန်တော်တို့နိုင်ငံမှာဟိုကျွန်တော်လူတို့ကဒီအကြီးအကျယ်ခံစားရမယ့်အနေအထားမျိုးဟိုလူဒီတုံ့တကြရခွေကျွန်တော်ဟိုအဲ့ဒါမှမှားတယ်ကျွန်တော်ထင်တယ်ကျွန်တော်ဟိုဒီမှာဖြစ်ရှိနေတဲ့ဒီနိုင်ငံရေးအနေအထားမှာကျွန်တော်တကယ်တမ်းသူဖြစ်ဒီနိုင်ငံကိုဥဆောင်မဲ့ခေါင်းဆောင်ဒီကိုလေကျွန်တော်ဒီပြည်သူလူထုရဲ့ဒီအသက်ကိုလေဟိုကြည့်ပြီးတော့နိုင်ငံရေးမကစားဖို့တော့ဟိုလိုမယ်လို့ကျွန်တော်ယူဆပါကျွန်တော်နိုင်ငံရေးကစားရင်ကျွန်တော်လူထုကတော့ဟိုအကြီးအကျယ်ခံစားနိုင်ရမယ့်ပုံစံမျိုးဖြစ်တယ်ဒါကဒီတစ်ချက်ပဲနောက်ချက်ကတော့ဟိုစေတနာပေါ့လေကိုကဒီနိုင်ငံရေးပေါ်မှာကစားမှဆိုကျွန်တော်ထင်တယ်ကိုလက်ရှိကျွန်တော်နိုင်ငံမှာရှိရှိနေတဲ့လူတို့ကတော့ဟိုကျွန်တော်ထင်တယ်ဟိုတိမင်နားလေမှာကျွန်တော်ထင်တယ်ဘယ်သူကကစားတယ်ဘယ်သူကစီနာရှိဘယ်သူကစီနာမရှိဘူးဆိုတဲ့ချက်ကျွန်တော်ထင်တယ်ဟိုဒါတိမင်လာပါကျွန်တော်ထင်တယ်ကျွန်တော်မြင်တာကဟိုကပါမှာလေအချို့ကျွန်တော်ထင်တယ်ပနမလာမည်ပဲဒီဖြစ်ရှိနေတဲ့ဒီကျမကြီးဒီအခက်ခဲကိုအကြောင်းပြပြီးတို့မှကျတော့အချို့ဟာကျတော့ပူပေါင်းဆောင်ရွက်မှုတွေလုပ်တဲ့တက္ကသိုလ်ရှိပါတယ်ကျတော့ကျွန်တော်မြင်တာကဒီနေရာမှာကျတော့ဒီဆိုင်ရအင်အားစုတွေအလုံးလေအခုဖြစ်ရှိနေတဲ့ကတ်ယောဂါမှာအခြေပြုပြီးတော့ဒီကျွန်တော်တို့ကတ်ယောဂါကိုဒီတိုင်းမြန်ဖြစ်ရှိနေလူလူရဲ့မျက်နှာကိုကြည့်ပြီးတော့ဘလို့ကြော်ဖြတ်နိုင်လေဆိုရင်ဤကိုတော့ဟိုအခြေခံပြီးစဉ်းစားမယ်ဆိုရင်ကျွန်တော်တို့နိုင်ငံတော့ပိုကျူးရှိမယ်လို့ကျွန်တော်ယူဆပါတယ်လုံးဝစိတ်ပြောက်ပြီးတော့ချင်ပါလေ။ဟုတ်ကဲ့ဆရာဆုံးနေသူဘာများဖြည့်ဆွက်အကြံပြုခြင်းလဲရှင်နောက်ဆုံးအကြံပြုပေးပါဆရာ။ဟုတ်ကဲ့အာနောက်ဆုံးနေတဲ့ဒီချုပ်ပြီးပြောရမယ်ဆိုရင်တော့ဒါစေတနာမှန်ဖို့ရည်ကြီးပါတယ်။ဟိုစေတနာမှန်ပြီးတော့နောက်ပြီးတော့ဒီယောဂထိတ်ချုပ်ကကွယ်တဲ့နေရာမှာဆိုရင်တော့ဒါဟိုအမြဲတမ်းစနစ်တကျရှိဖို့လိုပါတယ်။ဟိုစနစ်တကျရှိဖို့ဆိုတာခုနကဒီဟိုကျွမ်းကျင်တဲ့ဟိုပညာရှိတယ်ကျွမ်းကျင်တဲ့ဆရာကုန်တွေဆရာမတွေလိုအပ်တယ်နောက်တစ်ဖက်မှာတော့ဒါဟိုအဲ့တော့ထိအကိုလို့မရဘူးဒီပြည်သူလူထုကိုနိုင်ကလည်းအသိပညာအတတ်ပညာတွေဒီကနေ့ပတ်သက်ပြီးတော့ဒီကိုဗစ်နဲ့ပတ်သက်တဲ့ကိစ္စတွေကာကွယ်ရမယ့်နည်းလမ်းတွေအားလုံးသိရမယ်ပြီးတော့ဟိုချင်းချင်းပေါ့တော့ဒါတရားနဲ့တရားပံ့ပိုးပူညီဖေးမသွားမယ်ဆိုရင်တော့ကျွန်တော်တင်တာကတော့ဒါဒီယောဂကတော့ကျွန်တော်တို့ကြော်ဖြတ်လို့ရမှာပါကျွန်တော်ယုံကြည်ပါတယ်ဒါကျားကျေးဇူးများကြီးတင်ပါတယ်အခုလိုကျမတို့ဒီအစီအစဉ်မှာပါဝင်ပြီးတော့ဆွေးနွေးပေးတဲ့အတွက်ဆရာတို့လည်းအားလုံးဟိုပေါ့ယောဂဗျာကင်းဝေးကြပါစေဆက်ဆက်ရအဆင်ပြေပါစေပေါ့နော်ဆရာနောက်ပိုင်းလည်းဆက်ပါလောလောဆယ်မှာမနေ့ကျွန်တော်တို့နေတယ်ဟိုပေါ့ဆွေးနွေးကျွန်တော်တို့ကပါဝင်ဆွေးနွေးပေးရတာကအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့နောက်ပိုင်းလည်းကျမတို့ပြန်ပြီးတော့ဟိုချိတ်ဆက်ပါမယ်ဆရာကျေးဇူးများကြီးတင်ပါတယ်အခုလိုအချိန်ပေးဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ဟုတ်ကဲ့ဆရာ